ကျွန်တော်ဒီနေ့နှုတ်ကပတ်တော်ဒီအသွေးပဋိညာဉ်အထဲမှာရှိသောနမိတ်လက္ခဏာ9မျိုးဖြစ်ပါတယ်အသွေးတော်ပဋိညာဉ်ထဲမှာရှိသောနမိတ်လက္ခဏာ9မျိုးเนาะဒီ blood covenant အသွေးပဋိညာဉ်လို့ပြောတယ်အဲ့ထဲမှာရှိတဲ့ဒီ7 manifestation เนาะ7 manifestation of blood covenant အသွေးပဋိညာဉ်အထဲမှာရှိတဲ့ manifestation နမိတ်လက္ခဏာ9မျိုးဖြစ်ပါတယ်ဒီ9မျိုးအားလုံးအတူတကွလေ့လာမယ်လုံးဝကောင်းကြီးရှိတယ်ဒီနေ့ညနားတောင်နေရင်းနဲ့နမိတ်လက္ခဏာများစွာအသက်တာထဲမှာခံစားရမယ်အာမင်ဟာလေလုယာဟာလေလုယာယုံကြည်သူတယောက်ကဒီအခြေခံကိုကောင်းကောင်းနားလည်ဖို့လည်းလိုတယ်ယုံကြည်သူတယောက်ကဒီကောင်းကြီးကိုလည်းသဘောပေါက်ဖို့လိုနေတယ်တိယောတစ်ခုနှစ်မှာတိယောတစ်ခုမှာဘာပြောလဲဆိုလို့ရှိရင်ဘုရားသခင်ဤသားတော်ယေရှုခရစ်တော်ဤအသွေးသည်တဲ့တလောကလုံးအပြစ်ကိုဆေးကြောတော်မူတယ်ယေရှုရဲ့အသွေးသည်တလောကလုံးအပြစ်ကိုဆေးကြောပလိုက်တယ်ဂိုင်းကနာမရှိဘူးလူမျိုးမရွေးဘူးဘာသာလည်းမရွေးဘူးတလောကလုံးရဲ့အပြစ်ဘာဖြစ်လို့ယေရှုရဲ့အသွေးကတလောကလုံးအပြစ်ကိုဆေးဖို့လိုတာလဲဘာသာတရားတွေအားလုံးကကောင်းတာမသွန်သင်ပေးဘူးလားသင်ပါတယ်ဘာသာတွေအားလုံးဂိုင်းကနာတွေအားလုံးလူမျိုးတွေအားလုံးဟာမိဘတွေမိမိရဲ့ tradition ကနေတင်လာတဲ့ရိုးရာအရာခတ်သိမ်းဟာအနာဂတ်ကိုကောင်းအောင်တင်နိုင်ပေမဲ့ကျွန်တော်တို့ရဲ့သွေးထဲမှာပါလာတဲ့အပြစ်ကိုတော့ဒါကြီးကိုဖျက်ပစ်လို့မရပါဘူးကျွန်တော်တို့သွေးထဲမှာပါလာကျွန်တော်တို့ရဲ့ genes ထဲမှာပါလာတဲ့အပြစ်ကိုဖျက်လို့ရတာတခုပဲရှိတယ်ဘာသာရေးကကျွန်တော်တို့ကိုအနာဂတ်ကိုကောင်းဖို့အတွက်ကောင်းတဲ့တရားတွေနဲ့ကျွန်တော်တို့ကိုဆုံးမတယ်ဒါပေမဲ့ကျွန်တော်တို့ genes ထဲမှာဟိုကကျွန်တော်တို့ကအပြစ်ကပါလာပြီသားအာဒံကနေစလုပ်တဲ့အပြစ်ကကျွန်တော်သွေးထဲမှာပါလာတာမွေးကလေးကမဟုတ်တာစိတ်ဝင်စားတယ်အဲ့သွေးထဲမှာပါလာတဲ့ဒီအပြစ်ကိုကျွန်တော်တို့ကအတွေးလေးပြင်ယုံနဲ့ပြောင်းပြလို့မရပါဘူးအတွေးထဲမှာအပြစ်ကပါလာတဲ့အတွက်အတွေးခေါ်ကောင်းအောင်အရန်ကောင်းတဲ့ trainer တွေနဲ့သင်ရင်တော့မှကျွန်တော်တို့တွေးတာကိုပြောင်းပြနိုင်ပြီမဲ့ကျွန်တော်တို့သွေးထဲမှာပါလာတဲ့အပြစ်ကိုမစေးနိုင်တဲ့အတွက်ကျွန်တော်တို့ကဒီပုံစံဒီ style ဒီတိုင်းပဲပြန်ဖြစ်လာတယ်ဘိုးဘေးတွေတိုင်းပြန်ဖြစ်လာတယ်ဘိုးဘေးတွေခံစားရတဲ့ယောဂပြန်ခံစားရတယ်ဘိုးဘေးတွေကြုံတဲ့အမင်္ဂလာပြန်ကြုံရတယ်ပတ်တန်ကြီးပြန်ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သွေးထဲမှာပါလာတာကျွန်တော်အတွေးကိုပဲပြင်လို့ရမယ်အသွေးကိုတော့ပြင်လို့မရတဲ့အတွက်အဲ့ဒီသွေးကဘာနဲ့လုပ်ဖို့လိုနေလဲဆိုတော့ယေရှုရဲ့အသွေးနဲ့ဆေးကြောဖို့လိုတယ်အဲကြောင့်ဘုရားသခင်သားတော်ယေရှုရဲ့အသွေးဒီတလောကလုံးအပြစ်ကိုဆေးပလိုက်တယ်ဒီနေ့နှုတ်ကပတ်တော်နားထောင်နေမိတ်ဆွေဟာယေရှုမရဘူးဆိုရင်ဘာလို့ယေရှုကိုလိုလဲဒါအတွက်လိုတယ်ဒါပေမဲ့ယေရှုအသွေးကအပြစ်ပဲဆေးတာမဟုတ်ဘဲနဲ့ကျွန်တော်ဒီနေ့သင်မဲ့9ချက်ကိုလည်းယေရှုအသွေးဟာလှုပ်ဆောင်ပေးတယ်7 manifestation 9ချက်လုပ်ပေးတယ်အဲ့ဒီ9ချက်ထဲမှာပထမအချက်ကတော့ဘာလဲဆိုလို့ရှိရင် protection လို့ခေါ်တဲ့လုံခြုံခြင်းကွယ်ကာခြင်းလုံခြုံခြင်းရဲ့ကွယ်ကာခြင်းရဲ့ယေရှုအသွေးကအပြစ်ပဲဆေးတာမဟုတ်ဘူးယေရှုအသွေးကကျွန်တော်တို့အပြစ်ကိုပဲဆေးတာမဟုတ်ယေရှုအသွေးကဘာလုပ်ပေးလဲဆိုတော့ကျွန်တော်တို့ကိုကွယ်ကာပေးတယ်ကျွန်တော်တို့လုံခြုံခြင်းပေးတယ်ကျွန်တော်တို့ကို security လုပ်ထားပေးတယ်ယေရှုအသွေးကထွန်းမြတ်ရာအခန်းကြီး7မှာကျွန်တော်ကျမ်းပိုက်တိုင်းတော့ကျွန်တော်မဖတ်ဒါပေမဲ့ဒီကျမ်းပိုက်တော့ကြည့်ရအောင်ထွန်းမြတ်ရာ7အခန်းငယ်7မှာအကြောင်းမူကားယနေ့ညတွင်အေဂရုပြည်ကိုငါသည်ထုတ်ချင်းခတ်သွား၍အေဂရုပြည်၌ရှိသောသူတို့၏သားဦးများနှင့်တိရစ္ဆာန်တို့၏သားဦးများအပေါင်းတို့ကိုထန်ခတ်၍အေဂရုပြည်ဖျားတို့တရားစီရင်မိငါသည်ခြာဝရဖျားဖြစ်၏တိုးတငယ်၏အသွေးသည်သင်တို့နေရာအိမ်၌သင်တို့၏လက္ခဏာသက်တည်ဖြစ်၍ထိုအသွေးကိုငါမြင်သောသင်တို့ကိုငါလွန်သွားမည်ထိုတို့အေဂရုပြည်ကိုငါသည်ထန်ခတ်သောအခါဖျက်ဆီးခြင်းဘေးဥပဒ်သည်သင်တို့ကိုမသိရောက်ရဖျက်ဆီးခြင်းဘေးဥပဒ်သည်သင်တို့ကိုမသိရောက်ရလို့ပြောတဲ့အခါမှာဘာလို့ငါမြင်တဲ့အခါလဲဆိုတော့ယေရှုရဲ့အသွေးဖြစ်တဲ့ပတ်တခါတိုးတငယ်ရဲ့အသွေးဆိုတာယေရှုအသွေးကိုပြောတာအဲ့ဒီယေရှုရဲ့အသွေးကိုငါမြင်တဲ့အခါမှာသင်တို့ငါလွန်သွားမယ်ဖျက်ဆီးခြင်းဘေးဥပဒ်ကမရောက်လာတော့သင်တတာမှာယေရှုအသွေးရှိရတာနဲ့ဖျက်ဆီးခြင်းဘေးဥပဒ်ကိုကြောက်တယ်ဆိုရင်ယေရှုအသွေးရဲ့ revelation ဗျာဒိတ်ကို
ကျွန်တော်အထက်မှာ rima အနေနဲ့မရောက်လာသေးလို့စာထဲမှာပဲရှိသေးတယ်ယေရှုအသွေးကတင့်အပေါ်မှာမကွယ်ကားရသေးဘူးယေရှုတင့်ရဲ့အပြစ်ကိုပဲဆေးရသေးတယ်မတင့်တဲ့တာကိုမကွယ်ကားရသေးဘူးအဲ့ယေရှုအသွေးရဲ့ပထမ step ဒီအပြစ်ဆေးကြောပြီးနောက်ပိုင်းမှာယေရှုအသွေးဒီကျွန်တော်တို့ကိုကွယ်ကာပေးတယ်ကျွန်တော်တို့စောင့်ရှောက်ပေးတယ်ကျွန်တော်တို့လုံခြုံခြင်းပေးတယ်အဲကြောင့်တင်ယောဂါကိုကြောက်စရာမလိုတင်ကိုရိုနာဗိုင်းရပ်စ်ကိုကြောက်စရာမလိုကမ္ဘာမှာပေါ်လာသမျှ flu တွေ virus တွေတင်ကြောက်စရာမလိုအဲ့ဆိုဒီအမင်္ဂလာတွေကတင့်ကိုတတ်လို့မရယေရှုအသွေးကကျွန်တော်တို့အတွက်လုံလောက်တယ်ယေရှုအသွေးကကျွန်တော်တို့ကိုကွယ်ကာပေးတယ်ဒီအသွေးကိုမြင်တဲ့အခါမှာဖြက်စီးခြင်းဘေးဥပဒ်ကကြော်သွားမယ်ဖြက်စီးခြင်းဘေးဥပဒ်ကလွန်သွားမယ်မထိဘူးတဲ့အသွေးကိုမြင်တော့ရှောင်သွားမယ်ယေရှုအသွေးကိုမြင်နောက်တစ်နေရာလေးမှာကြီးစေခြင်းနဲ့ယောရှုမတ်စာအခန်းကြီး2ယောရှုမတ်စာအခန်းကြီး2အခန်းငယ်21 sorry 18ကနေဖတ်လိုက်မယ်18ကနေဖတ်မယ်ဤပြည်သို့ငါတို့ရောက်လာသောအခါယခုလျှော့ချသောပဒင်းပေါက်၌ဤကျိုးနီကိုခြိထား၍သင်မိဘသင်မောင်များနှင့်ပေါက်ပေါ်များတို့ကိုအိမ်၌ခေါ်ထားရမည်ထိုအခါသင်အိမ်ထဲကလမ်းသို့ထွက်သွားသောသူမိသည်ကတေလင်တေပြစ်ကိုကိုယ်တိုင်ခံစေငါတို့သည်အပြစ်လွတ်စေသင်အိမ်၌ရှိသောသူမြည်သည်ကိုအသေးသက်လင်တေပြစ်ကိုငါတို့သည်ခံစေငါတို့အမှုကိုလည်းတင်သည်ဖော်ပြလင်တင်ယခုချိန်ဆိုသောအချိန်နှင့်ငါတို့သည်လွတ်စေဟုဆိုလင်မိမကတင်းတို့စကားရှိသည့်အတိုင်းဖြစ်ပါစေတော့ဟုဝန်ခံလျက်လွတ်လိုက်၍သူတို့သည်သွားကြ၏မိမသည်လည်းကျိုးနီကိုပရင်းပေါက်၌ခြိထားလေ၏ကျိုးနီဆိုတာယေရှုအသွေးကိုပုံဆောင်ယေရှုရဲ့အသွေးကိုဒီအမျိုးသမီးကသူ့အိမ်မှာခြိထားမယ်ဆိုရင်ယေရီခေါမြို့ကြီးကိုလာဖျက်ဆီးတဲ့အခါမှာယေရီခေါမြို့ကြီးကိုလာတိုက်ခိုက်တဲ့အခါမှာဒီကျိုးနီခြိထားတဲ့အိမ်ထဲမှာရှိတဲ့သူတွေကိုငါတို့မတတ်ဘူးတဲ့ဒါပေမဲ့အိမ်ထဲမှာမနေပဲအပြင်ထွက်သွားရင်တော့ငါတို့တတ်မယ်တဲ့ကျိုးအနီရောင်ခြိထားတဲ့အိမ်အဲ့ဒီအိမ်အထဲမှာရှိငါတို့မတတ်ဘူးအပြင်ထွက်ရင်တော့ငါတို့တာဝန်မယူဘူးဒါပေမဲ့အထက်ကလူတတ်မြင်ငါတို့ကချိန်တော်မူခြင်းကိုခံမယ်ဒါပေမဲ့အပြင်ထွက်လို့ငါတို့တတ်မြင်တော့ငါတို့ဒီချိန်ချင်းနဲ့ငါတို့နဲ့မဆိုင်ငါလုပ်ထားလဲဆိုတော့ယေရှုရဲ့အသွေးဟာဒီမိသားစုကိုလုံခြုံစေတယ်ယေရှုရဲ့အသွေးဟာဒီမိသားစုကိုစောင့်ရှောက်ပေးတယ်အသွေးတော်ရဲ့ပထမ step လုံခြုံခြင်းယောဂါကနေလုံခြုံစေတယ်အဲကြောင့် Israel တွေအသွေးကိုအိမ်မှာတကရုံးနဲ့တကရိုင်းမှာတုတ်ထားပြီးတဲ့အချိန်မှာအဲဂုတုကသူတို့ထွက်လာကြတယ်ထွက်လာတဲ့အခါမှာဘုရားသခင်ကဘာပြောလဲဆိုတော့ထွတ်မြောက်ဝါ15အငယ်26မှာဘာပြောလဲဆိုတော့အဲဂုတုလူတို့၌စွဲစေသောယောဂါတစုံတစ်ခုကိုမျှသင်တို့နိုင်ငံမစွဲစေအဲဂုတုလူတွေကိုစွဲစေတဲ့ယောဂါမရှိတာမဟုတ်ရှိရဒါပေမဲ့အဲ့ဒီယောဂါအသွေးပရိညင်ထဲမှာရှိတဲ့သူတွေအတွက်လုံးဝမဟုတ်အသွေးပရိညင်ထဲမှာရှိတဲ့သူတွေတို့ကဘာလဲအဲ့ဒီယောဂါသင်တို့ဟာမစွဲစေတဲ့ငါသည်တဲ့သင်တို့၏အနာယောဂါကိုငြိမ်းစေသောထာဝရဘုရားဖြစ်၏ယေဟောဝါရာဖလို့ခေါ်တယ်အဲ့ဒါယေဟောဝါရာဖအနာယောဂါငြိမ်းသောဘုရား healer I am healer နာငြိမ်းစေသောဘုရားစပြီးမိတ်ဆက်တာငါဒီအနာယောဂါငြိမ်းစေသောဘုရားဖြစ်တယ်ဘာလို့မစွဲစေဘူးလဲအီဂျစ်တွေကိုစွဲစေတဲ့ယောဂါဤလောကမှာလူတွေစွဲစေတဲ့ယောဂါတစုံတစ်ခုကိုမြသင်တို့နိုင်မစွဲစေဟာလေလုယာဘုရားဘာလို့ပေးလဲယောဂါကိုလည်းစောင့်ရှောက်ပေးတယ်ကွယ်ကာပေးတယ်ယောဂါရဲ့ကူးစက်မှုကနေလည်းကွယ်ကာပေးတယ်တဘာဝဘေးအန္တရာယ်တွေရဲ့တိုက်ခိုက်မှုကနေလည်းကွယ်ကာပေးတယ်ဖြက်စီးခြင်းဘေးဥပဒ်ကနေလည်းကွယ်ကာပေးတယ်အဲ့ဒါဘာလဲယေရှုရဲ့အသွေးပဲအာမင်နံပါတ်1အသွေးတော်ကဘာလို့ပြီးလဲဆိုတော့အနာယောဂငြိမ်းပေးတယ်အသွေးရဟေရှာယ53အငယ်9မှာယေရှုအသွေးဘာလို့ပြီးလဲဆိုရင်အနာယောဂငြိမ်းပေးတယ်ဟေရှာယ53အငယ်9မှာထိုသူသည်ငါတို့လွန်ကျူးခြင်းအဖြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏ငါတို့၏ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောဒဏ်ချက်အားဖြင့်ငါတို့သည်အနာပြောက်လျက်ရှိ၏
단ချက်မှာဘာဖြစ်လဲအသွေးသွန်းတယ်ယေရှုခံခဲ့တဲ့ဒဏ်ချက်ကအသွေးပဲအဲ့ဒီယေရှုခံခဲ့တဲ့ဒဏ်ချက်ကနေသွန်းခဲ့တဲ့အသွေးကငါတို့အနာကိုပျောက်စေတယ်။အသွေးကဘာလို့ပေးသေးလဲကျွန်တော်တို့ရဲ့အနာကိုလည်းပျောက်စေတယ်။ယေရှုအသွေးတော်ယောဂပဲမကူးဆက်တာမဟုတ်ဘူး။ယောဂရှိရင်လည်းအဲ့ဒီယောဂကိုပြန်ငြိမ်းစေတယ်။ဘာအားဖြစ်လဲအသွေးပရိညင်အားဖြစ်တယ်။ Black Covenant အသွေးနဲ့ဘုရားလှုပ်ထားတာပဋိညာဉ်ကို။ယေရှုအသွေးကအပြစ်လွတ်ခြင်းထက်ပိုတယ်။ယေရှုအသွေးကအပြစ်ဆေးကြောခြင်းထက်ပိုတယ်။ယေရှုအသွေးကကျွန်တော်တို့ကိုအနာလည်းပျောက်စေတယ်။ယောဂအမျိုးအစားရှိတာကမ္ဘာမှာ major disease က39ခုရှိတယ်။အဲ့ဒီအောက်ကနေကျန်တာအားလုံးဆင်းလာတယ်လို့အချို့သောပညာရှင်ဆရာဝန်တွေကပြောကြတယ်။ဒါတော့ကျွန်တော်အပိုင်းတော့မဟုတ်။ယေရှုလက်ဝါးကားတိုင်းမှာရိုက်နှက်တုံးကလည်းယေရှုလက်ဝါးကားတိုင်းမတက်ခင်မှာယေရှုရဲ့ကြောကိုရိုက်တဲ့အချိန်မှာလေယောမစစ်သားတွေကတစ်ခါရိုက်ရင်ဒဏ်ပေးရင်အချက်40မှာ39ချက်ရိုက်တယ်40ဆိုမခံနိုင်တဲ့အတွက်39ချက်ကြောင့်ပေါ်လူလည်းအဲ့ဒါကိုခံဘူးတယ်အချက်40မှာတစ်ချက်ရုပ်39ချက်ကြောင့်ယေရှုကလည်းသူ့ခန္ဓာကိုယ်မှာ39ချက်ဒဏ်ချက်တော်ခံခဲ့အဲ့ဒီခံခဲ့တော့ဒဏ်ချက်အားဖြင့်အနာပြောက်ပြီတဲ့ဒါကြောင့်ဘာလို့39လဲဆိုတော့ဘာယောဂမဆိုပြောက်တယ်လို့ပြောချင်တာအနာယောဂအမျိုးမျိုးငြိမ့်တယ်ကမ္ဘာမှာမပေါ်လာသေးတဲ့ယောဂတွေလည်းငြိမ့်မှာအရင်တော့ရှိခဲ့တဲ့ယောဂတွေလည်းငြိမ့်မယ်လူတွေဒီနေ့နေ့မှာအများဆုံးဖြစ်တဲ့လူတွေအသေးတာအများဆုံးဖြစ်တဲ့ကင်ဆာယောဂါကိုလည်းဒီဒဏ်ချက်တော်အားဖြင့်ငြိမ့်နိုင်တယ်။စာအုပ်ထဲမှာရှိတာမသိဘူးလား။သိတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းထဲမှာအဲ့ဒါ revelation ဖြစ်လာဖို့လို့ကျွန်တော်တို့ရဲ့နှလုံးသားမှာကျွန်တော်တို့ရဲ့ဗျာဒိတ်ဖြစ်လာဖို့လို့ကျွန်တော်တို့ရဲ့ယုံကြည်ရာဖြစ်လာဖို့လို့ကျွန်တော်တို့ရဲ့နှလုံးသားမှာထိုတရားစကားကိုတွေ့ရတော်သူတို့ဒီတဲ့အသက်ရှင်ခြင်းနဲ့တကိုယ်လုံးကျမ်းမာခြင်းကိုတွေ့ရပြီတဲ့။အာမင်။ကျွန်တော်လွန်ခဲ့တဲ့ကယ်တင်ခြင်းရကာစတော့ကျွန်တော်ကယုံကြည်ခြင်းပြင်းထန်တယ်ခုနှစ်နှစ်တိတိစေးတစ်လုံးမှမတော့စေးတစ်ပိုင်းလည်းမတော့ယုံလည်းမယုံစေးတောက်ရမယ်ဆိုတာလည်းလက်မခံနောက်ပိုင်းကျတော့နည်းနည်းရှင်းချက်လာလို့လားမသိဘာမှဖြစ်ပါဘူးဆိုနောက်ပိုင်းအဲ့ဒါဖျားလာကယ်တင်ခြင်းရခြင်းခုနှစ်နှစ်မှာစေးတစ်လုံးမှမတော့အဲ့ဒီစေးမတော့ခင်တော့နှစ်တိုင်းမှာစေးထိုးရတယ်ကျမ်းမာကြီးထူကြတယ်ကယ်တင်ခြင်းရပြီလူကတည်းကရှေးဦးမြစ်တာဆိုတာသိတဲ့အတိုင်းဒီဖျားနဲ့ပတ်သက်ရင်ပြောင်းလဲခြင်းမှာယူတာနော်ယူသွတ်ပြီးတော့ဘာဖြစ်လဲဆိုတော့ကိုဟာစေးတွေလည်းမယုံဘူးဒဏ်ချက်အားဖြင့်ပြောက်တယ်ဘာစေးမှငါတောက်စရာမလိုအဲ့ဒီတုန်းကနေကောင်းချက်ကကန်းကုန်တယ်ဘာလုံးကျမ်းမှာအေးဆေးပဲမယ်ကောင်းနေတာနောက်ပိုင်းကျတော့နည်းနည်းရင်းချက်လာနော်နည်းနည်းရင်းချက်ပြီးတော့ဒါလေးတောက်တာဘာဖြစ်မှာလဲဈေးဝါဘာမှဖြစ်ပါဘူးလူပဲကွာဖျားတတ်ပါတယ်လူပဲကွာခေါင်းမူးတက်တာပေါ့လူပဲကွာနည်းနည်းဟိုအာယုံကြောလေးတွေမူးတက်တာပေါ့အာယုံကြောတွေကြိုက်ခဲကက်တာပေါ့နေမကောင်းဖြစ်တက်တာလူပဲဒါရာဒီဥဒုအပြောင်းနဲ့ဖြစ်တဲ့ကဖျားတက်တာပေါ့တပြေးပြေးနဲ့ကျွန်တော်တို့ယုံကြည်ခြင်းကယောဂါကိုတပြေးပြေးယုံလာယုံရင်းနဲ့အရှိန်တက်လာအရှိန်တက်ရင်လည်းဆေးရလည်းတောက်ရတာမမင်းနဲ့ခဏပြန်တောက်ရအရင်တော့ကျွန်တော် healing လုပ်တော့လုံးဝကိုကအဲ့လိုမျိုးမတောက်ချင်ရင်တော့လက်လည်းမခံဘူးကျွန်တော်အရင်အဲ့လိုမျိုးဟောတော့လေနောက်လူတွေကလိုက်လို့တော့စေးမတော့ပို့ဖျားလာတာမြင်တော့ကျွန်တော်ကနည်းနည်းအချိန်ပြန်လျှော့ရင်းနဲ့ကိုပါကူးဆက်ကုန်တာသူတို့လိုနော်အဲ့နဲ့ဘာဖြစ်လဲဆိုတော့ငါအဲ့လိုမျိုးအရင်တိုက်တွန်းတာမကောင်းဘူးဒါပေမဲ့ကျွန်တော်ဒီနေ့မှာကိုယ့်ရဲ့ယုံကြည်ခြင်းနဲ့ဆိုင်တယ်စေးဝါးတွေကမမောင်စေးဝါးတွေကဘုရားသခင်ဖန်ဆင်းထားတဲ့ကမ္ဘာပေါ်မှာဘုရားသခင်ဖန်ဆင်းထားတဲ့အရာတွေပဲဘုရားသခင်ဖန်ဆင်းတဲ့များဟာကောင်းတယ်လို့ပြောပြီးသားကျမ်းစာအာမင်စေးဝါးတွေကကိုယ်နဲ့တဲ့တာမတဲ့တာနဲ့ပဲဆိုင်တယ်ဆရာဝန်တွေလည်းကောင်းတယ်ဘုရားရှင်ဖန်ဆင်းထားပြီးတဲ့တော့တချို့လည်းရှိတယ်လေစေးတောက်လိုက်လို့9မိနစ်ပြောင်းမဲ့ကိစ္စဆရာဝန်နဲ့စေးကံပြလိုက်လို့9မိနစ်နဲ့ပြောင်းမဲ့ကိစ္စကိုနှစ်နဲ့ကြီးဒီတိုင်းထားလိုက်တာတချို့တွေပြီးကြမှာကျွန်တော်စီပြန်ဆူတောင်းလာခံဟာကျွန်တော်ကအဲ့ဒါစောစောလေးကကုလိုက်ညံ့တယ်ဒါပေမဲ့ကျွန်တော်ဒီနေ့မှာဘာလဲပြောပြချင်လဲဆိုတော့ယုံကြည်ခြင်းကျမ်းစာတော့ယုံကြည်သည်နဲ့အညီတင်တိုင်းဖြစ်စေအနာဂတ်ကိုတော့ကျွန်တော်တို့ဘာယုံရမလဲဆိုတော့ယုံကြည်ခြင်းကို practice လုပ်ရမယ်ဒါပေမဲ့အဲ့လိုပြောလို့ဖျားနေတာကြီးကိုအဖျားပဲခံမယ်ဆိုပြီးလုပ်တာမျိုးတော့ပညာမဲ့တာတော့ကျွန်တော်သဘောမတူပညာမဲ့တာသဘောမတူအာမင်ဒါပေမဲ့ဘာလို့လုပ်ရမလဲဆိုတော့ယုံကြည်ခြင်းကို practice လုပ်ရမယ်အဲ့ဒါဘာလဲဆိုတော့ငါအနာဂတ်မှာငါလည်းခေါင်းမမူအောင်ငါအနာဂတ်မှာငါမဖျားရအောင်ငါအနာဂတ်မှာငါကျမ်းမာရေးထူကြတဲ့သူမဖြစ်ရအောင်ယုံကြည်ခြင်းကိုလေ့ကျင့်ရမယ်ဘာလို့ဆိုယုံကြည်သည်နဲ့အညီဖြစ်စေဘာလို့ဆိုယေရှုရဲ့အသွေးတော်နဲ့ဒဏ်ချက်တော်ကတော့ဘာယောဂမဆိုပေးပြောက်တယ်ခေါင်းမူတာလည်းပေးပြောက်တယ်အတိတ်ပဲဘာလို့ဆိုခေါင်းမမူခြင်းလည်းရတယ်အာယုံကြောတွေမကြိုက်ခဲခြင်းလည်းရတယ်
အမေပညာမဲ့ဆိုတာပေတီပြီးတော့ဝေဒနာခံစားတာတော့မကောင်းအာမင်အာမင်ဒါတော့မကောင်းဒါပေမဲ့ယုံကြည်ခြင်းကိုယ့်အထဲမှာယုံတာကို practice လုပ်ရမယ်ဆရာကြီးကန်းနဲ့ဤဟေခင်ကအသက်16နှစ်ကနေ16နှစ်သားမှာလူမမာဖြစ်တယ်အဲ့ရပေါ်မှာလှဲသွားတယ်လမ်းထားလျှောက်လို့မရယုံကြည်သည်နဲ့ညီဖြစ်စေလို့ပြောတယ်သူကြော်ညာတယ်အမိန့်ပေးတယ်သူခန္ဓာကိုယ်ကြီးပြန်လှုပ်သွားတယ်လမ်းထားလျှောက်လာတယ်အသက်18နှစ်သားကနေပြီးတော့အသက်80ကျော်အထိခေါင်းတစ်ချိန်တောင်မဘူး။အဲ့ဆို तू ဘာယုံထားလဲဆိုတော့ယောဂါဟာငါအတွက်မဟုတ်ဘူးလို့ तू ယုံထားလိုက်တယ်။အာမင်။ဘာလို့ရမလဲ။ယုံကြည်ခြင်း practice လုပ်ရမယ်။ယောဂါဟာငါအတွက်မဟုတ်ဘူး။လူတွေဖြစ်နေဖြစ်တာရှိတဲ့ယောဂါလည်းငါအတွက်မဟုတ်ဘူး။ဒါကြောင့်ငါခေါင်းမကိုက်ရဘူး၊ခေါင်းမမူရဘူး။ငါကျမ်းမာရေးချူချတာမဖြစ်ရဘူးလို့ယုံကြည်ခြင်းကိုလေ့ကျင့်ရမယ်။အာမင်။ဘယ်တော့မှကျွန်တော်လေ့ကျင့်ကြမယ်။ဟာလေလုယာ။တချို့ဆိုဒီနေ့နှုတ်ကပတ်တော်နားထောင်ပြီးနောက်ပိုင်းမှာသတိထားမိလိမ့်မယ်ဟာငါမဖျားတော့ဘူးဘာဖြစ်လို့ဆိုအတွေးထဲမှာရောနှလုံးသားထဲမှာရောဒီနှုတ်ကပတ်တော်ရောက်လာတယ်ဆိုတော့ထိုတရားစကားကိုတွေ့ရတော့သူတို့ဒီအသက်ရှင်ခြင်းနဲ့တကူလုံးကျမ်းမာခြင်းကိုတွေ့ရတယ်တကူလုံးကောင်းတယ်ခေါင်းလေးပဲနည်းနည်းကိုက်နေတယ်ဆိုမဟုတ်ကျွန်တော်ဘာလုပ်မလဲယုံကြည်ခြင်းကိုလေ့ကျင့်မယ်ကျမ်းမာရမယ်ဝန်ခံမယ်ဆုတောင်းမယ်ကျွန်တော်လည်းကျွန်တော်ရဲ့ပြောင်းလဲခါစားမှာအရင်ယုံကြည်တချို့ကတော့ over ဖြစ်တယ်လို့လည်းကျွန်တော်သတ်မှတ်တယ်ဒါပေမဲ့ဒါ over ဖြစ်တာမဟုတ်ဘူးဒါနှုတ်ကပတ်တော်က response လုပ်နေတာအဲ့ဒီအတွက်ဒီတိုင်းဖြစ်တာအာမင်ဟေရှာ53အငယ်1မှာဒီလိုရေးတယ်ငါတို့ဟောပြောသောသတင်းစကားကိုဘယ်သူယုံသနည်းတဲ့ထာဝရဘုရားလက်တော်အထင်ရှားတော်မူသနည်းတဲ့ငါတို့ဟောပြောသောစကားကိုဘယ်သူယုံတယ်လဲတဲ့အရေးကြီးတာယုံဖို့ပဲလို့လားအရေးကြီးတာယုံဖို့လို့နေတာထာဝရဘုရားရဲ့လက်တော်ကဘယ်သူပေါ်မှာထင်ရှားတာလဲယုံတဲ့သူပေါ်မှာထင်ရှားတာဘုရားသခင်ကငါတို့ဟောပြောသောစကားကိုဘယ်သူယုံတယ်လဲတဲ့နှုတ်ကပတ်တော်ကဒဏ်ချက်တော်အဖြစ်အနာပြောက်ပြီဆိုတာဘယ်သူယုံလဲယောဂမရှိရဘူးဟာလေလုယာယုံရမယ်ကျွန်တော်တို့တေဖို့အတွက်ယောဂမလိုအပ်ဘူးကောင်းကင်ပြန်ဖို့အတွက်ယောဂမလိုအပ်ဘူးတော့ကဲအေးခင်ကိုတေသွားတဲ့ခါမှာပြန်ခွဲစိတ်ပြီးစစ်တဲ့ခါမှာဘာယောဂမှမတွေ့ဘူးတဲ့ဆရာကြီးကမနက်စာစားရင်းနဲ့ထိုင်ပြီးဒီတိုင်းတေသွားတာအာယောဂမှရှာလို့မတွေ့ဘူးတဲ့အာယောဂမှရှာမတွေ့သူဘာလို့လိုက်လဲဆိုတော့ तू ကသူ့ရဲ့နှလုံးသားထဲမှာနေ့တိုင်းဆင်ကျင်နေတာငါယောဂရှိစရာမလိုဘူးလို့ तू ဆင်ကျင်နေတာဒါသူ့ရဲ့သွေးလည်ပတ်မှုတွေတိတ်ကောင်းတယ်သူ့ရဲ့အာယုံကြောတွေတိတ်ကောင်းသူ့ခန္ဓာကိုယ်တိတ်ကောင်းကျမ်းမာကြွက်သားတွေကတန်မာမောရှိကဝိပုယကျမ်းနဲ့တရားဟောရာကျမ်းကိုရေးတဲ့သူကပ္ပဦးကျမ်းထွံ့မြောက်ရာကျမ်းဝိပုယကျမ်းတောလရာကျမ်းတရားဟောရာကျမ်းကပ္ပဦးကျမ်းမှာရှိခဲ့တဲ့တို့အေဝါတို့ရှေတာတို့မတုရှလာတို့အတက်ကဘယ်လောက်ထိရှိတယ်လဲ900ကျော်အထိရှိတယ်မတု900တော့မသိအသက်900ကျော်အထိအသက်ရှင်တယ်900ကျော်အထိကျွန်တော်တို့ကျမ်းမာခြင်းနဲ့ပတ်သက်ရင်ဗာလေ့ကျင့်ရမယ်ဆိုတော့အဲ့ဒီကပ္ပဦးကျမ်းတဲ့သူကဘာတူလဲဆိုမောရှိကကပ္ပဦးကျမ်းကိုရေးတဲ့အခါမှာကပ္ပဦးကျမ်းထွက်ပြောက်ကျမ်းဝိပုယကျမ်းတောလရာကျမ်းကိုရေးတဲ့အခါမှာတရားဟောရာကျမ်းခါနန်ပြည်ကိုဝင်ရင်တဲ့ခါနန်ပြည်ကိုရောက်ရင်ဘုရားသခင်တတ်မှတ်တဲ့ခါနန်ပြည်ကိုဝင်ရင်မဟုတ်ဘူးဘုရားသခင်မစားခိုင်းတဲ့အစားအစာတွေဘုရားသခင်စားခိုင်းတဲ့အစားအစာတွေဆိုရှိတယ်ကျမ်းစာထဲမှာဘာလို့ လဲဆိုတော့ तू ကဘုရားဒီအစားအစာတွေကို तू တတ်မှတ်တဲ့အခါမှာဒီနေ့ရက်မှာကျမ်းစာကပြောတဲ့မစားနဲ့ဆိုတဲ့အစားအစာတွေဟာတကယ်တော့ဘုရားသခင်ကပြည့်ညတ်အရန်ဆန်လို့မဟုတ်ဘူးကျမ်းမာရေးနဲ့မကိုက်တာဘုရားဘာပြောလဲဆိုတော့ခါနန်ပြည်ကိုဝင်ရင်တဲ့ကောင်းကင်ကာလကဲ့သို့သင်တို့အသက်တာရှိမယ်တဲ့။ဣသရေလတွေကကပ္ပဦးကျမ်းမှာရှိခဲ့တဲ့အာရန်တို့အေဝါတို့အသားလည်းမစားဘူး။အသားကနောအေးလက်ထက်မှာစားရေလွှမ်းမိုးခြင်းပြီးမှဘုရားအသားစားခွင့်ပေးတယ်။အရင်တော့အသားစားလို့မရဘူး။တော့တို့ဘာလဲဆိုတော့ကြည်အစားအသောက်မှာတော့မှအစားအသောက်ကကျမ်းမာရေးနဲ့ပတ်သက်မှုရှိတယ်။အစားအသောက်ကကျမ်းမာရေးနဲ့ဆက်နွယ်နေတယ်။ဒါဆိုကျမ်းမာခြင်းက
用几斤没路了不铺，过不个，别的看见，弄个不多等的路，啥？我打了就那路，那标的路，理解呀？用几斤的啥比咯？偏呀没，理解呀没多。别的看见你多，看那比我们给你多，弄个不多背的看嘛，把了的，弄个不多的嘛。啥呀没啥啥呢？没啥没啥没，偏呀没牛肉吧？就那哎，我别的看下，都路里有没牛来偷背的喏。把啥没？把没啥，没牛来把的。就那说哎，没牛没来哪有骗？他们哎，没牛带多少呢？要干宁不让出当家不讲嘛？要干别不出当家不讲嘛的。就那说啊，俺的电脑一拿要干宁是都偏呀，这吃白鸡的没牛家都没怕。但都也没牛带多少钱多啊？讲嘛的。别的看都打的没有，看那比个文博出没牛偷背。然后这没牛的嘛，把啥没？把没啥哦。哎，那第二件嘛，下文的标的，没啥呢，啥呢说哎啥啥的，这个人了，哎啥啥的，别的看哈就比偷背。啊，ကျွန်တော်တို့别的看哈，ကျွန်တော်တို့ရဲ့အနာရောဂါနဲ့ပတ်သက်ပြီးတိတ်ဂရုစိုက်တယ်။ကျွန်တော်တို့ရဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့တကယ်ကိုဂရုစိုက်တဲ့ဘုရားရှင်ဖြစ်တယ်။အာမင်။ကျွန်တော်ယုံကြည်တဲ့ကောင်းကင်နိုင်ငံမှာတော့မှကောင်းကင်တမန်ထဲမှာကျမ်းမာရေးဝင်ကြီးရှိလောက်တယ်။အာမင်။ဒါကြောင့်မလို့ तू ကနော်ဒါကြောင့် तू ကဒီယောဟန်ခန်းကြီး9ထဲမှာကျမ်းမာရေးအတွက်ကောင်းကင်တမန်ဆင်းလာတယ်တဲ့။ကျမ်းမာရေးအတွက်ကောင်းကင်တမန်ဆင်းလာတယ်။ကျွန်တော်တစ်ချိန်ဘုရားသခင်ကဘာပေါ်ပြဆိုဒီနှစ်ထဲမှာလေနိုင်ငံမှာတဲ့ငွေကြီးနဲ့ပတ်သက်တဲ့ဘန်နာရေးဝင်ကြီးဆိုတဲ့ကောင်းကင်တမန်ရှိတယ်တဲ့။အားဖြင့်အဲ့ကောင်းကင်တမန်နဲ့မင်းလက်တွဲအလုပ်လုပ်ရမယ်တဲ့ဘုရားပြောတယ်။အာမင်။အဲ့ဒီနောက်ပိုင်းမှာကျွန်တော်အဲ့ဒါကိုသဘောပေါက်ပြီးနောက်ပိုင်းမှာဘာဖြစ်သွားတော့လဲဆိုတော့ငွေကြီးနဲ့ပတ်သက်တဲ့ယုံကြည်ခြင်းတွေဘုရားသခင်ကစပြီးတော့ငွေကြီးနဲ့ဆိုင်တဲ့စီးပွားရေးနဲ့ဆိုင်တဲ့ financial တွေနဲ့ဆိုင်တဲ့နှုတ်ကပတ်တော်တွေတောက်လျှောက်ကျွန်တော်ဟောတော့တယ်။ဘာလို့သဘောပေါက်ပြီးတဲ့အခါမှာလဲဒီ finance minister ဘဏ္ဍာရေးဝန်ကြီးကိုကျွန်တော်နားလည်ပြီးတဲ့အခါမှာဘာမှရှိလဲဆိုတော့ကောင်းတယ်မှာရှိတယ်။အဲ့ဒီဝန်ကြီးရဲ့ manifestation တွေဖြစ်တဲ့ဒီနေ့ prophecy နှုတ်ကပတ်တော်တွေအများကြီးကျွန်တော်ဘုရားသခင်ကဒါဘုရားရှင်ကျွန်တော်ပါပဲဒါငါတော့ပဲဝန်ကြီးရဲ့တော့ပဲအဲ့တော့ယူပြီးဖွင့်မယ်ဆိုအဲ့တော့ကနှုတ်ကပတ်တော်ဖြစ်တယ်အဲ့တော့ကဗျာဒိတ်တော်ဖြစ်တယ်သူဖွင့်ပြရတဲ့ဒီဗျာဒိတ်တော်တွေဟာကျွန်တော်တို့ကောင်းကင်နိုင်ငံရဲ့ဘဏ္ဍာရေးကောင်းကြီးတွေတကားပွင့်သွားမယ်တော့ချက်တွေဖြစ်တယ်အာမင်ငွေကြီးနဲ့ပတ်သက်တဲ့ breakthrough တွေများများလို့ပြန်လာတော့အဲ့နှုတ်ကပတ်တော်ကောင်းကင်နိုင်ငံရဲ့တော့တယ်ဗျာကောင်းကင်တမန်ဘဏ္ဍာရေးဝန်ကြီးနဲ့ကျွန်တော်မျက်စိနဲ့တော့တိုက်ရိုက်မတွေ့ရသေးဘူးဒါပေမဲ့ဗျာကျွန်တော်ကိုဗျာဒိတ်နဲ့ဖွင့်ပြတယ်အဲ့ဒါဖွင့်ပြပြီးတဲ့နောက်ပိုင်းမှာကျွန်တော်ဒီတော့ချက်တွေကျွန်တော်ရှိရောက်လာဒီတော့တွေကျွန်တော်ရှိရောက်လာတဲ့အဲ့ချိန်မှာကျွန်တော်ဗနားလေသွားတယ်ကျွန်တော်တို့ကဆင်းရဲမှာမဟုတ်ကျွန်တော်တို့ကကြက်တဲရမှာမဟုတ်ကျွန်တော်တို့ကခက်ခဲရမှာမဟုတ်အဲဆိုကျွန်တော်ဘုရားသခင် bankrupt ဖြစ်တော့မှာဖြစ်တဲ့အတွက်ကဘာကြီးရဲ့တဖြည်းဖြည်းနဲ့ကဘာကြီးက bankrupt ဖြစ်တော့စီးပွားရေး financial crisis တွေရောက်လာမယ်အဲ့အလယ်မှာဘုရားသခင်ကောင်းကင်တမန်အကြောင်းကျွန်တော်မိတ်ဆက်တယ်အဲ့ဒါတော့ finance minister ဘဏ္ဍာရေးဝန်ကြီးအခုကပါလေကျမ်းမာရေးဝန်ကြီးဖြစ်လောက်တယ်အာမင်ကောင်းကင်နိုင်ငံမှာလည်းကျမ်းမာရေးနဲ့ပတ်သက်တဲ့ဝန်ကြီးရှိလောက်တယ်အခုဘုရားသခင်ဒါကြောင့်ကျွန်တော်တို့ဒီနေ့ healing နဲ့ပတ်သက်တဲ့ဟာဘုရားဖွင့်ပြတယ်အာမင်ကျွန်တော်တို့ဒီမှာပါလဲဆိုလို့ရှိရင်ဒဏ်ချက်တော်အဖြစ်အနာပြောက်ပြီเนาะဘုရားသခင်ဒဏ်ချက်တော်အဖြစ်အနာပြောက်ပြီယေရှုခံခဲ့တော်ဒဏ်ချက်အပြင်ငါတို့အနာပြောက်တယ်ကျောင်းထဲမှာဘာဖြစ်ရမလဲဆွဲလိုက်ရမယ်ယောဂါကိုလက်မခံပါနဲ့ယောဂါကိုမတွေးပါနဲ့ယောဂါကိုအယုံကြည်မရှိပါနဲ့ကျမ်းမာခြင်းကိုယုံပါကျမ်းမာခြင်းကိုပဲဆက်ယုံနေပါဟာဆရာကြီးယုံတာတော့ယုံတာပဲခန္ဓာကိုယ်မှာတော့လောလောဆယ်နားနေဟုတ်တယ်နားပလိစီအဲ့ဒါကိုမယုံနဲ့ငါတို့ဟောပြောသောစကားကိုအဘယ်သူယုံတယ်နည်းဆိုတဲ့ကျမ်းပိုက်ကိုယုံခန္ဓာကိုယ်ကအချက်ပြတာကိုမယုံနဲ့ပါဇက်ကယွတ်နေရင်ခန္ဓာကိုယ်ကဘာတွေလျှောက်ပြောဒီမှာနည်းနည်းနာနေတယ်ကွာလို့လိုင်းလာမှာအေးဘာတွေလျှောက်ပြောဒီမှာနည်းနည်းနာနေကွာအေးဘာတွေလျှောက်ပြောဒီမှာအကျိတ်ကွာအဲ့အကျိတ်ကိုမယုံဘူးနှုတ်ကပတ်တော်ကိုယုံတယ်ဟာလေလုယာတေးမယ်သွားမယ်အားလုံးအဖြစ်မှာကောင်းကင်နိုင်ငံသွားမယ်နေရောမင်းလုပ်တဲ့အဖြစ်တွေကိုပြန်ကြည့်ကြည့်အောင်အဲ့အဖြစ်ကိုမယုံဘူးယေရှုအသွေးတော်ကိုယုံတာယေရှုအသွေးကငါအဖြစ်တွေကိုစေကြောပြီးဒါကြောင့်ငါကောင်းကင်သွားမှာကယ်တင်ခြင်းတော်ယုံနိုင်ရင်ကယ်တင်ခြင်းတော်ကောင်းကင်မရောက်သေးပဲယုံနိုင်ရင်အနာရောဂါငြိမ်းခြင်းလည်းမငြိမ်းမဲနဲ့ယုံမငြိမ်းသေးခင်ယုံကြိုးယုံရင်ဘုရားရဲ့ဘုန်းတော်ကိုမြင်ရတယ်ဟာလေလုယာကျွန်တော်တို့က
ကျွန်တော်တို့ရဲ့ခံစားချက်နဲ့ကျွန်တော်တို့သွားမှာမဟုတ်ဘူးတခြင်းထဲမှာရှိ I'm not gonna live by what I see I'm not gonna live by what I feel ဘာဖြစ်လဲကျွန်တော်တို့ခံစားချက်နဲ့လည်းမသွားဘူးအမြင်နဲ့လည်းမသွားဘူးယုံကြည်ခြင်းနဲ့သွားယုံကြည်ခြင်းကဘာလဲနှုတ်ကပတ်ကဒဏ်ချက်အဖြစ်ပျောက်ပြီလို့ပြောတယ်ငါတကိုယ်လုံးချမ်းပါတယ်ငါတကိုယ်လုံးချမ်းပါအဲ့ဒါကိုလည်းဆက်ပြီးဆွဲရနေမယ်အဲ့ဒါကိုဆက်ပြီးယုံကြည်ထားအာမင်စီးကြိုတွေတွေးတိုးတွေခန္ဓာကိုယ်မှာရှိတယ်လို့လက်မကန်နဲ့ဘာမှမရှိဘူးလို့ယုံတာနောက်ဆို तू ကလေအချက်ပြတာအားနေလာလေဘာလို့သင်မယုံတော့လို့ तू ရဲ့အချက်ပြတာလေးတွေတဖြည်းဖြည်းဆုပ်ယုပ်လာလေသင်မယုံတော့တဲ့အတွက်အဲကြောင့်ကျွန်တော်တို့နှုတ်ကပတ်တော်ကိုပဲကျွန်တော်ဆက်ယုံကျမ်းပါတယ်ဟာလေလုယာတစ်ပေခန်းကြီးနဲ့အငယ်24တစ်ပေခန်းကြီးနဲ့အငယ်24မှာငါတို့ဒီအပြစ်နဲ့ဆိုင်သောအရာ၌အသေးဖြစ်၍ဖြောင့်မတ်ခြင်းအရာ၌အသက်ရှင်နေမိအကြောင်းငါတို့အပြစ်များကိုကိုတော်တိုင်တစ်တိုင်မှာခံတော်မူပြီးဒဏ်ချက်တော်များအဖြစ်သင်တို့ဒီအနာပြောက်လျက်ရှိကြ၏ဟေရှာယပဲဒီဗျာလေးကိုမြင်ခဲ့တာမဟုတ်ဘူးပေတရုလည်းဒီဗျာလေးကိုကောင်းကောင်းနားလည်တယ်ယေရှုအရိုက်ခံတဲ့အချိန်မှာသာသူကယေရှုကိုငါမသိဘူးညင်းနေတာအဲ့ဒီဒဏ်ချက်တွေကိုအတကုံဆွဲနေတဲ့အချိန်မှာပေတရုကငါယေရှုမသိဘူးပြောတာအမေယေရှုဒဏ်ချက်တော်သူသဘောပေါက်တယ်အဲ့ဒီဒဏ်ချက်ကြောင့်ငါတို့အနာပြောက်တယ်အဲ့ဒီဒဏ်ချက်ကြောင့်ငါတို့အနာငြိမ်းတယ်ဟာလေလုယာအဲကြောင့်ယေရှုရဲ့အသွေးသည်အနာရောဂါငြိမ်းခြင်းဖြစ်စေတယ်။ကြောင့်ဣသရေလလူမျိုးတွေဣသရေလကနေပြီးတော့ထွက်လာတဲ့ဆိုအီဂျစ်ကနေထွက်လာတဲ့အချိန်မှာဘာနဲ့ထွက်လဲအသွေးပဋိညာဉ်နဲ့ထွက်တယ်။ပတ်သက်ခါတိုးရဲ့အသွေးအားဖြင့်သူတို့ထွက်ခွင့်ရတယ်။အဲ့ထွက်လာတဲ့အချိန်မှာဘာပြောလဲထွက်မြောက်ရာ15အငယ်26မှာငါသည်သင်တို့၏အနာရောဂါကိုငြိမ်းစေတော်ဖျား။အဲဂုတုလူတို့၌ဆွဲစေသောယောဂတစ်စုံတစ်ခုများသင်တို့၌မဆွဲစေအဓိပ္ပာယ်ယောဂမဆွဲရယောဂမရှိနူနာမဖြစ်အောင်အကျိတ်တွေမရှိအောင်ဘာယောဂမှမရှိအောင်ဟာလေလုယာဘယ်နှယောက်ယုံနေအခုတည်းကအနာယောဂငြိမ်းခြင်းကိုဘယ်နှယောက်ယုံကြည်နေလဲဘယ်နှယောက်လက်ခံလဲအနာယောဂငြိမ်းခြင်းကိုအခုအာမင်အာမင်ပြောကြအောင်ငါချမ်းပါပြီဟာလေလုယာငါချမ်းပါပြီအာမင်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  hallelujah you are healed you are healed amen နံပါတ်3ချက်ဘာဖြစ်သေးလဲယေရှုအသွေးရဘာဖြစ်ပေးသေးလဲယေရှုအသွေးရကျင့်ခြင်းအမင်္ဂလာကနေလွတ်စေယောဂါပဲကျမ်းမာခြင်းပေးတာမဟုတ်ဘူးကျင့်ခြင်းအမင်္ဂလာကျင့်ခြင်းအမင်္ဂလာဘာတွေရှိလဲကျင့်စာဆိုတာကိုကနေစတာလည်းရှိတယ်အတိတ်ကနေစတာလည်းရှိတယ်ကျင့်စာဆိုတာအဖိုးစားခဲ့တာရှိမယ်အဖွားစားခဲ့တာရှိမယ်ဒါမှမဟုတ်လေမရေတွက်နိုင်အာဒံကစတယ်ကျင့်စာအာဒံအပြစ်လုပ်တာကနေစပြီးကျင့်စာရောက်လာတယ်ကမ္ဘာမှာ cast ဆိုတာကမြေကြီးပေါ်ရောက်လာတယ်ဒါကြောင့်မြေကြီးကနေဘာရောက်လာစေမလဲအဆူးတွေအပင်တွေကအဆူးတွေပေါက်စေမယ်တဲ့မြေကြီးကနေမြေကြီးမှာ cast ရောက်လာအဆူးတွေအဲ့ဒီအဆူးကလေတဲ့ုံမဆူးပါအဲ့ဆိုယေရှုကသူ့ဦးခေါင်းမှာအဲ့အဆူးကိုစောင်းပြီးသွားပြီအဲ့ဒီအဆူကိုယေရှုကသူ့ခေါင်းမှာတင်ပြီးအသွေးသွန်းပလိုက်ပြီ။ကြောင့်အဲ့ cast ကတဲ့အတွက်မဟုတ်တော့ဘာလို့ဆိုယေရှုကခေါင်းမှာအဲ့ဒီ cast ကိုတင်လိုက်ပြီ။အဲ့ဒီအဆူကိုမြေကြီးမှာမထားတော့ယေရှုကခေါင်းပေါ်တင်ပြီးတော့သူ့ခေါင်းကနေအသွေးတွေဖောက်ပြီးသွန်းပလိုက်တယ်။အဲ့ဒီသွန်းခဲ့တဲ့အသွေးကြောင့် cast ကကျွန်တော်တို့လွတ်ရမယ်။အမင်္ဂလာကနေလွတ်ရမယ်။ cast ဆိုတာကကြောက်ဖို့ကောင်းတယ်။လူရဲ့အုံနောက်နဲ့နားလည်ဖို့ခက်တယ်ဒါ spiritual ဝိညာဉ်ရေးအရာတချို့ကလေးလေးတွေမွေးလာတာနဲ့ချူကြတယ်မွေးလာတာနဲ့ကျန်းမာရေးမကောင်းဘူးတချို့ကလေးတွေမွေးကလေးကနှလုံးမှာအပေါက်ဖြစ်တယ်တချို့ကလေးတွေအသက်ကြီးပြီးလမ်းမလျှောက်နိုင်ဘူးတချို့တွေယောဂဘာကြောင့်ဖြစ်လို့ဖြစ်မှန်းတို့စဉ်းစားလို့မရအဲ့ဒါ cast ကနေလာအချို့တွေစဉ်းစားလို့မရဘူးဆင်းရဲတယ်ပတ်စံမလောက်တာအမြဲတမ်းမလောက်ဘူးငွေကြီးနဲ့ပတ်သက်တဲ့ကြက်တဲမှုတွေမှာနေရတယ်စဉ်းစားလို့မရဘူးအဲ့ဒါ cast ဖြစ်တယ်တကားတလေနိုင်ငံရေးအခြေအနေကြောင့်ကမ္ဘာစီးပွားရေးအခြေအနေကြောင့်တခါတလေအချက်တဲဖြစ်တာ cast မဟုတ်ဘူးဒါပေမဲ့အမြဲဖြစ်နေတာကတော့ cast ပဲဒီ cast ကတော့နောက်မျိုးဆက်ကိုလည်းဆက်ပြီးတော့သွားမှာနောက်လာမယ့် generation တွေအားလုံးလည်းသွားမှာcast ကသူ့မှာ pattern ရှိတယ်
cast ဆိုတာကအပြစ်ဆိုတာလေ cast ပဲအာဗြဟံမှာရှိတဲ့လိန်တဲ့ cast ကအာဗြဟံဒါဣဇက်မှာလည်းပါတယ်ဣဇက်ရဲ့သားယာကုပ်မှာလည်းပါတယ်ယာကုပ်ဆိုပို့ဆိုးပေါ့အဖေကလိန်သွားတာဣဇက်ကလိန်တဲ့တော့သူ့သားသူ့ကိုပြန်လိန်သွားတာယာကုပ်ကလိန်တဲ့တော့ယာကုပ်သား10ယောက်ကသူ့ကိုပြန်လိန်သွားသူကလည်းအဖေကိုလိန်တော့ဟိုကလည်းသူ့သားတယ်သူ့ပြန်လိန်သူကစတိုင်ရတူတယ်နော်အဲ့တော့လိန်နာကနေစားတော့အာဗြဟံလည်းလိန်ဣဇက်လည်းလိန်ယာကုပ်ကလည်းလိန်သူတို့လိန်တဲ့အချက်စတိုက်သွားတာနောက်ဆုံးယာကုပ်ရဲ့သားတွေကလည်းလိန်ယာကုပ်သားဆို10ယောက်စလုံးလိန်တာနော်10ယောက်စလုံးကပြန်လိန်နေယာကုပ်ကိုရှင်းအောင် cast ကစတိုက်လိုက်တာအပြစ်ဆိုတာလည်း cast ပဲယောဂါဆိုတာလည်း cast ပဲကျိန်စာပေါ့ကျိန်ချင်းအမင်္ဂလာပြီးငွေကြေးကြက်တဲချင်းဆိုတာလည်းစင်းရဲချင်းဆိုတာလည်းကျိန်စာပဲ cast ပဲအဲ့ဒီ cast တွေကလည်းဘယ်ကနေဘာအားဖြင့်လွတ်နိုင်လဲဆိုတော့အသွေးအားဖြင့်လွတ်နိုင်ယေရှုအသွေးအားဖြင့်ကျွန်တော်အားလုံးကျမ်းပိုက်ဖတ်စီခြင်းနဲ့ဂလာတိအခန်းကြီး3အငယ်73ဂလာတိအခန်းကြီး3အငယ်73ထို့ကြောင့်ဖျားသခင်အရှိတော်၌ပြည့်ညက်တရားအားဖြင့်အဘယ်သူများဖြောင့်မတ်ရာသို့မရောက်နိုင်ဟုထင်ရှားလျက်ရှိတိုင်ဆွဲထားခြင်းကိုခံရသောသူတိုင်းကြိမ်ခြင်းကိုခံရသောသူဖြစ်သည်ဟုကျမ်းစာလာသည်နှင့်အညီခရစ်တော်သည်ငါတို့အတွက်ကြောင့်ကြိမ်ခြင်းကိုခံရသောသူဖြစ်၍ခရစ်တော်သည်ငါတို့အတွက်ကြောင့်ကြိမ်ခြင်းကိုခံရသောသူဖြစ်၍ငါတို့သည်ပြည့်ညက်တရား၏ကြိမ်ခြင်းမှရွေးနှုတ်တော်မူပြီးငါတို့အကြောင်းမူကားအာဗြဟံခံရသောကောင်းကြီးမင်္ဂလာသည်ယေရှုအဖြစ်တပါးမျိုးသားတို့၌တက်ရောက်သည်ဖြစ်၍ငါတို့ဒီဂရိတော်၌ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအဖြစ်ခံရမည်အကြောင်းတည်းယေရှုကအဲ့ဒီကျိန်စာကိုသူ့အပေါ်တင်လိုက်တယ်သူလက်ဝါးကလိုက်မှာအသွေးသွန်းလိုက်တယ်ကျွန်တော်တို့ကဘာဖြစ်ပြီလဲအဲ့ဒီကျိန်စာကနေပြီးတော့ရွေးနှုတ်ခြင်းခံရပြီ deliverance ရသွားပြီလွတ်သွားပြီယေရှုလက်ဝါးကလိုက်မှာအသွေးမသွန်းခင်မှာအဲ့အသွေးသွန်းခြင်းပုံစံကဓမ္မဟောင်းမှာဗမာတွေ့ရလဲပတ်တခါတိုးတငယ်ဖြစ်တဲ့ Israeli Egypt ကမထွက်ခင်နောက်ဆုံးညမှာဘာလို့ ရလဲအဲ့ဒီတိုးတငယ်ရဲ့အသွေးကိုအိမ်မှာတုတ်ထားတယ်အဲ့ဒီအသွေးကဘာဖြစ်သွားစေလဲ Israeli ကိုဖာရောဘုရင်ရဲ့ manipulate လုပ်တဲ့အောက်ကနေလွတ်စေတယ်တင်ဘဝမှာစာရမာနက်ကဘေကန္နာတွေမှာ manipulate လုပ်ထားတယ်ဘေကန္နာတွေပါ Israeli ကအလုံးနဲ့ပတ်သက်ပြီးတော့စင်စင်ရဲအလုပ်လုပ်ရတယ်အဲကြောင့်မောရှေကိုဘုရားလာတွေးတော့ရှင်းပြတယ်ငါလူတွေကတဲ့အဲခုတုလူတွေရဲ့လက်အောက်မှာတဲ့ငိုကြွေးပြီးအလုပ်လုပ်ရတဲ့အတန်တွေငါကြားရတယ်တဲ့သူတို့ကစင်ရဲပြီးတော့အနှိမ့်ဆက်ခံရတယ်တဲ့ငါလူတွေနဲ့ပတ်သက်ပြီးငါကြားရတယ်မင်းငါလူတွေအဲ့ဒီစင်ရဲတဲ့ဘဝကလွတ်ဖို့အဲ့ဒီဖာရောရဲ့နှိမ့်ဆက်တဲ့ကျိန်စာကလွတ်ဖို့ထာဝရဘုရားကိုကိုးကွယ်နေတာလည်းတွားမကိုးကွယ်ရဘူးအဲ့ဒီအမင်္ဂလာရဲ့အောက်ကလွတ်မြောက်ဖို့အတွက်ဘာလို့လဲတိုးတငယ်ရဲ့အသွေးလိုအပ်တယ်အဲ့ဒီအသွေးကတော့ယေရှုအသွေးတော်ဖြစ်တယ်အဲ့တော့ယေရှုအသွေးကကျွန်တော်တို့ဘေးကလည်းလွတ်စေလဲဖာရောဘုရင်ရဲ့နှိမ့်ဆက်မှုအောက်ကလွတ်စေတယ်တတိယချက်တင်သဘောပေါက်မှာပါလဲဆိုတော့ငါ cast ကနေလွတ်ပြီငါစင်ရခြင်းကလွတ်ပြီငါကြိမ်ချင်းအမင်္ဂလာလွတ်ပြီငါအနာရောဂါအောက်ကလွတ်ပြီငါအမင်္ဂလာတွေအားလုံးအောက်ကနေလွတ်ပြီအမင်္ဂလာဒီငါတော့မဟုတ်ပါယေရှုအသွေးကအဲ့အမင်္ဂလာတွေအားလုံးကိုဖြတ်တောက်ပေးတယ်ယေရှုအသွေးဟာအဲ့တော့တစ်ခါမှကျွန်တော်တို့ကလေခရစ်တော်အထဲ၌ဗဒိဉ္ဉ်တရားအသစ်ဆိုတာယေရှုရဲ့အသွေးပဲ blood covenant လို့ခေါ်တယ်ခရစ်တော်ရဲ့အသွေးရဲ့ဗဒိဉ္ဉ်တရားအသစ်ထဲမှာကိုယ်ဘသူလဲကိုသဘောမပေါက်ရင်အမြဲတမ်းလေဘဝရဲ့အခက်ခဲအကျက်တဲတွေအတွက်အတနာခံဆူတောင်းတဲ့ဘဝကနေဘယ်တော့မှလွတ်မှာမဟုတ်ဖခင်သခင်ကတင်းတော့ငါကြုံလို့မခေါ်ဘူးတဲ့တင်းတော့ငါအဆွေလို့ခေါ်မယ်တဲ့တင်းတော့ငါမိတ်ဆွေလို့ခေါ်မယ်တင်းတော့ငါကြုံမဟုတ်ဘူးတဲ့ခရစ်တော်အထဲမှာကိုဘသူလဲကိုမသိတဲ့အခါမှာဖခင်သခင်ရှိမှလေကြုံတယောက်ကဲ့သို့သွားတောင်းနေရတယ်ငွေအစင်ပြေဖို့ပတ်စံအစင်ပြေဖို့ဘဝမှာမျက်နှာငင်ရဖခင်သခင်အရှိမှတော့မျက်နှာပွင့်လန်းပြီးမလာရဲခရစ်တော်အထဲမှာကိုဘသူလဲကိုသဘောပေါက်မှာဒါကြောင့်ကျွန်တော်ဒီနေ့မှာအသွေးပဋိညာဉ်ကိုပြောပြနေတာကျိန်စာကနေလွတ်တယ်နောက်တစ်ခါလက်ဝါးကတိုင်မှာယေရှုလည်းအသွေးသွန်းစရာမလိုသလိုကျွန်တော်လည်းတက်လို့မရဘူးလက်ဝါးကတိုင်အဲ့ဒီကျိန်စာလွတ်စေမှာယေရှုအသွေးပဲလုံလောက်တယ်အဲ့အသွေးဟာနံပါတ်၄အချက်ကိုသွားနံပါတ်၄ချက်ကတော့အသွေးပဋိညာဉ်ထဲမှာဘာဖြစ်ဆိုကောင်းကင်တမန်ဆေလွတ်ပေးတယ်အာမင်
高见的门个耶稣啊对东京个用起来看的啊对不正经，奥个要来的你个毛马里啊，高见的门里马上就看啥呀？高见的门马上就，黑别的俺是里嘛，黑别的俺是里，黑别偶尔拉萨看的看俺是里嘛，高见的门都木，高见的门伢路个。给人那目前接触过，啊，我也看了单到这个，有数事情啊，谁了都不到，谁敢那问你撇家的，没好了，高人他们都没个，叫高人他们说了，给人接触过，我会看没，他说啊，这个伢的高人那个多呀没路的个，谁看的那问你的，这路的呀，把那看哪里的，啊，对不对呢？奥马西的，叫啊，对不对呢？奥我等要来，那这高人这个啊，高人他们罢了。真不啊？Israeli ကအဲဂုတုကနေထွက်တဲ့အချိန်မှာအသွေးပဒိန်ညင်နဲ့သူတို့ထွက်လာတယ်။သွေးပဒိန်ညင်နဲ့ကျွန်တော်တနေရာမှာကြည့်စီခြင်းနဲ့ထွက်မြောက်ရာကျမ်းကိုသွားရအောင်နော်ထွက်မြောက်ရာကျမ်းထွက်မြောက်ရာကျမ်းအခန်းကြီး၄အငယ်24ထွမြောက်ရာအခန်းကြီး၄အငယ်24ခရီးသွားစဉ်တွင်စကန်စရက်၌ထာဝရဘုရားသည်မောရှေကိုတွေ့၍ကွပ်မျက်ခြင်းကရှာကြံတော်မူ၏ဘုရားခင်ဘာလို့ဖို့ရှာတယ်မောရှေကိုတတ်ဖို့အတွက်ရှာတယ်ဟာအခုလည်းမောရှေကိုအဲဂုတုတိုင်းပြည်မှာခံရတဲ့ Israel တွေကဲမို့ငါစင်လွတ်မယ်ပြောပြီးအခုပဲမောရှေကိုတတ်ဖို့ဘုရားရှာတယ်ဘာလို့ရှာလဲအခန်းငယ်25မှာထိုအခါဇိပေါရသည်ဓားကိုယူ၍တား၏အရေးပြားကိုလှီးပြီးမှလင်းချင်ရင်၌ပြက်ဝတ်လျက်အကယ်စင်စစ်တင်သည်အကျွန်ုပ်၌အသွေးနှင့်ရှင်သောလင်ဖြစ်၏ဟုဆို၏ထိုကမောရှေကိုလွတ်တော်မူ၏မယားကလည်းအရေးပြားလီမင်္ဂလာကြောင့်တင်သည်အကျွန်ုပ်၌အသွေးနှင့်ရှင်သောလင်ဖြစ်၏ဟုဆိုသည်တဲ့နော်ဒီမှာဘာတွေ့ရလဲဆိုလို့ရှိရင်မောရှေရဲ့ family ကအရေးပြားလေးချင်းမခံရသေးဘူးဘုရားသခင်မောရှေဘာလို့ဖို့စဉ်းစားလဲတတ်ဖို့အတွက်စဉ်းစားတယ်မောရှေငါရဲ့အရေးပြားလိချင်းဆိုတာအသွေးပဒိန်ကြီးကိုပြောတာအသွေးသွန်းတာကျွန်တော်တို့နေ့ရက်မှာတော့အရေးပြားလိချင်းကမလို့တော့ယေရှုကလဝါးခနိုင်မှာအသေးခံသွားပြီ။အရေးပြားလိချင်းကအကျိုးမရှိတော့။ Israel ဆိုတဲ့လက္ခဏာပါတယ်အရေးပြားလိရတယ်။အာဗြဟံသားစဉ်မြေဆက်အကုန်လုံးအရေးပြားလိရတယ်။ဘာဖြစ်လို့ဆိုတော့အဲ့ဒါဘုရားသခင် Israel လူမျိုးငါနဲ့ပဒိန်ညင်ဖွဲ့တဲ့လူမျိုးဆိုပြီးသတ်မှတ်ထားတာ။ဘုရားကသူနဲ့ပဒိန်ညင်ဖွဲ့တဲ့လူမျိုးဆိုပြီးဘာနဲ့သတ်မှတ်လဲအရေးပြားလိချင်းနဲ့သတ်မှတ်တယ်။အသွေးပဒိန်ညင်နဲ့သတ်မှတ်တယ်ကျွန်တော်တို့ကတော့ယေရှုခရစ်တော်အားဖြင့်အရေးပြားလိချင်းမင်္ဂလာဟာအကျိုးမရှိတော့ဘူးမလိုအပ်တော့ဘူးကျွန်တော်တို့ကယေရှုအသွေးသွန်းခြင်းအားဖြင့်ကျွန်တော်တို့ကဘုရားသခင်နဲ့ပဒိန်ညင်လုပ်လိုက်တယ်အဲ့ဒီပဒိန်ညင်တဲကိုမ join ရသေးရင်ဘုရားကဘာလုပ်မှာလဲအပြတ်တတ်မှာအဲ့တော့ပဒိန်ညင်ထဲမှာ join လိုက်တာပဲ Israel လူမျိုးတွေကအဲဂုတုဝထွက်တဲ့အခါဘသူပါလာလဲကောင်းကင်တမန်တို့လမ်းပြပေးတယ် Israel တွေကအဲဂုတုဝထွက်တဲ့အခါကောင်းကင်တမန်ကနှစ်ပေါင်း40စလုံးသူတို့ကိုမိုးတိမ်အားဖြင့်၎င်းမီးတိုင်အားဖြင့်၎င်းသူတို့လမ်းပြပေးတယ်အဲ့ဒီမီးတိုင်နော်အဲ့ဒီမီးတိုင်အဲ့ဒီမိုးတိမ်ထဲမှာကောင်းကင်တမန်ရှိကောင်းကင်တမန်ရှိအဲ့တော့ဒီပါလေမိုးတိမ်နဲ့မီးတိုင်ဆိုတာဖေးကောင်းကင်တမန်ကလေရက်ပေါင်း40စလုံးထဲမှာတောက်လျှောက်မတွေ့ရနှစ်ပေါင်း40စလုံးမှာဒါပေမဲ့အဲ့နှစ်ပေါင်း40မှာကောင်းကင်တမန်ကမိုးတိမ်ထဲမှာဖွက်ထားတာနေ့ဆိုရင်မိုးတိမ်ညဆိုရင်မီးတိုင်အဲ့မီးတိုင်ကကောင်းကင်တမန်ပဲဘုရားသခင်လမ်းပြပေးကောင်းကင်တမန်အားဖြင့်အဲ့ကောင်းကင်တမန်ကနောက်ဆုံးဟိုဘက်ရောက်ပြီခါနန်ပြည်ကိုတို့ရောက်ပြီအဲ့ဒီအချိန်မှာခါနန်ပြည်ကိုဝင်ဖို့အတွက်ယောရှုမတ်စာအခန်းကြီး9အခန်းကြီး9အခန်းငယ်ဘယ်လောက်မှလဲဆိုရင်အခန်းငယ်2အခန်းငယ်2ပါနော်အခန်းငယ်2ပါအခန်းငယ်2ကိုဖတ်အောင်ထိုအခါထာဝရဘုရားသည်
ယောရှုဟောပြီးတင်ဒီဓာများကိုလုတ်ပြီးနေကြောက်ဓာများကိုလုတ်ပြီးနေဣသရေလအမျိုးသားတို့ဟာအယေပြားလီးခြင်းကိုတဖန်ပေးလို့ဟုမိန့်တော်မူသည့်အတိုင်းယောရှုသည်ကြောက်ဓာများကိုလုတ်၍ဂိပါရာလုတ်အရက်၌ဣသရေလအမျိုးသားတို့ကိုအယေပြားလီးခြင်းမင်္ဂလာပေးလေ၏ထို့သောအယေပြားလီးခြင်းမင်္ဂလာကိုပေးရသောကြောင့်ပေးရသောအကြောင်းမူကားအဲဂုတုပြည်မှထွက်လာသောစစ်သူရဲ့ယောက်ျားအပေါင်းတို့သည်တော၌တည်ကြပြီထိုပြည်မှထွက်လာသောသူအပေါင်းတို့သည်အယေပြားလီးခြင်းမင်္ဂလာကိုခံနှင့်ကြပြီအဲ့တော့အဲဂုတုပြည်ကထွက်လာတဲ့သူတွေအားလုံးကအယေပြားလီးခြင်းခံတယ်နော်ဒါကြောင့်ခုနမေးတဲ့အယေပြားလီးခြင်းကဟိုပါလေမိုးဆက်တို့လည်းခံလားဆိုတော့အကုန်ခံလာတယ်သူတို့ဒါပေမဲ့တောထဲမှာမွေးတဲ့ကလေးတွေကမခံလာရသေးဘူးတောထဲမှာအယေပြားလီးခြင်းတကားမလုပ်ရသေးဘူးအဲဂုတုကထွက်လာတဲ့ဖွဲ့တွေအကုန်လုံးအယေပြားလီးခြင်းအဲ့တော့ဘာဖြစ်လဲသူတို့ဘုရားသခင်ဘာလို့ရကောင်းကင်တမန်အားဖြင့်စောင့်ရှောက်လို့ရတယ်အခုဒီအဖွဲ့တွေကအယေပြားလီးခြင်းမခံသေးဘူးယောရှုနဲ့ကာလက်ကလွဲလို့ယောရှုနဲ့ကာလက်ကအဲဂုတုကထွက်လာတယ်လို့အခုဒီမှာဘာလို့ရမလဲတောထဲမှာမွေးတဲ့ကလေးတွေအခုအသက်ကြီးပြီလေတချို့ကလေးတွေက40ရှိပြီပင်လယ်နီမှာမွေးတော့ဆိုရင်40ရှိပြီခုလောက်ဆိုဒီကလေးတွေကအသက်40အောက်ကလေးတွေအားလုံး40အောက်ကလေးတွေအဲ့ဒီ40အောက်ကလေးတွေယောရှုနဲ့ကာလက်ကတော့အသက်ကြီးပြီအဲ့ချိန်မှာအသက်80ဝန်းကျင်ရှိပြီအဲ့ဒီအသက်40အောက်ကလေးတွေကတခါမှအယေပြားလီးခြင်းမခံရသေးတဲ့အတွက်ဘာလို့အောင်ဆိုခါနန်ပြည်ကိုဝင်သိမ်းမဲ့ဒီကလေးတွေကတောထဲမှာမွေးတာအီဂျစ်တုန်းကသူတို့မမွေးသေးဘူးအီဂျစ်မှာမွေးလာတဲ့သူတို့ရဲ့မိဘတွေအကုန်လုံးသိပြီမရှိတော့ကလေးတွေတောထဲကကလေးတွေပဲရှိတော့အခုကြီးပြီဒီကလေးတွေအယေပြားလီးခြင်းမခံရသေးအဲ့တော့ဖတ်ရအောင်အငယ်9မှာထိုဒီမှာထွက်လာသောသူအပေါင်းတို့ဒီအယေပြားလီးခြင်းမင်္ဂလာကိုခံနေကြပြီတော၌ခီးသွားရတယ်ဖွားမြင်တော်သူအပေါင်းတို့မူကအယေပြားလီးမင်္ဂလာကိုမခံရကြသေးဒီတောထဲမှာမွေးတဲ့ကလေးတွေအယေပြားလီးခြင်းမခံရသေးဘူးတဲ့အဲဂုတုပြည်မှာထွက်လာသောစစ်သူရဲ့အပေါင်းတို့ဒီထာဝရဘုရား၏စကားတော်ကိုနားမထောင်မဲနေ၍မသိပြောက်မီတိုင်အောင်ဣသရေလအမျိုးသားတို့ဒီအနှစ်40ပတ်လုံးတော၌လှည့်လည်ရကြ၏ထာဝရဘုရားသည်ငါပေးပြီဟုဘိုးလေးတို့ကကျိန်ဆိုတော်မူသောပြည်နို့နဲ့ပြားရည်စီးသောပြည်ကိုထိုသူတို့သည်မမြင်ရကြဟုကျိန်ဆိုတော်မူ၏အငယ်9မှာသူတို့ကိုစားဖြစ်တော်မူသောသူတို့သားများတို့သည်လမ်း၌အယေပြားလီးခြင်းမင်္ဂလာကိုမခံရသေးသောကြောင့်ယောရှုသည်အယေပြားလီးမင်္ဂလာကိုပေးလေ၏သူတို့သည်အယေပြားလီးမင်္ဂလာခံပြီးမှအနာမပြောက်မီတိုင်အောင်တက်ထဲ၌နေကြ၏ထာဝရဘုရားကလည်းအေဂုတုပြည်နှင့်ဆိုင်သောကဲ့ရဲ့ခြင်းအကြောင်းသင်တို့မှယနေ့ငါပယ်ရှင်းပြီဟုယောရှုအားမိန့်တော်မူ၏တို့ဖြစ်ပြီးထိုအရက်ကိုဂိလဂါလဟုယနေ့တိုင်အောင်ခေါ်ဝေါ်သည်ဂိလဂါလရဲ့အဓိပ္ပာယ်ကအသွေးပဋိညာဉ်နဲ့ပတ်သက်မှုရှိတယ်ဂိလဂါလကဲတင်ခြင်းနဲ့ပတ်သက်မှုရှိတယ်အေဂုတုပြည်ရဲ့ရှက်ကြောက်စရာအကြောင်းတွေကင်းလွတ်ပြီတဲ့ဂိလဂါလကဂိလဂါကခါနန်ပြည်အဆက်ကိုသူတို့ရောက်နေပြီခါနန်ပြည်တော့သူတို့မဝင်ရသေးဘူးခါနန်ပြည်ထိပ်ကိုသူတို့ရောက်နေအဲ့ဒီဂိလဂါကနေပြီးတော့ဂိလဂါလမှာစခန်းချရေပြားလီးခြင်းပေးတယ်သူတို့အဲ့မှာစခန်းချရေပြားလီးခြင်းပေးတယ်အဲ့မှာကြောင့်ဂိလဂါလဒီအသွေးပဋိညာဉ်နဲ့ပတ်သက်တယ်အသွေးပဋိညာဉ်เนาะဒါကြောင့်ကျွန်တော်အေလိရှဲနဲ့အေလိယသင်ခန်းစာမှာအေလိယရှိကဗိသိက်နှစ်ဆမရခင်အေလိရှဲကအရင်ဆုံးဂိလဂါလကိုလိုက်ခဲ့ရတယ်ဂိလဂါလကနေမှဗေဒလကိုလိုက်ခဲ့တာဂိလဂါလဆိုတာအသွေးပဋိညာဉ်ဗေဒလဆိုတာမျက်မှောက်တော်အသွေးပဋိညာဉ်ထဲမှာပဲကြံခဲ့လို့မရမျက်မှောက်တော်အဆင့်ကိုလည်းလာရမယ်ဒီမှာဘာတွေ့ရလဲဆိုတော့ဂိလဂါလအသွေးပဋိညာဉ်အဲ့အခန်းငယ်30မှာဣသရေလမျိုးသားတို့ဒီဂိလဂါလအရက်တွင်တက်ချ၍ထိုလ14ရက်ညဦးရန်၌ယေရီခေါလွင်ပြင်မှာပတ္တခါပွဲကိုခံကြ၏ကြည့်အသွေးပဋိညာဉ်နဲ့ပတ္တခါပွဲနဲ့ကွတ်တိသူတို့ပတ္တခါပွဲခံတဲ့နေရာဘာဖြစ်တဲ့ကာလလဲသူတို့အယေပြားလီးတဲ့ကာလဒါကြောင့်အယေပြားလီးခြင်းအသွေးပဋိညာဉ်ပတ္တခါအသွေးပဋိညာဉ်အဲ့အသွေးပဋိညာဉ်အားဖြင့်ဘာဖြစ်လာတော့လဲအခန်းငယ်17မှာပတ္တခါပွဲကိုခံပြီးမှမနက်ပြန်နေ၌ခါနန်စပါးပြည့်လို့တော့တစည်းမဲ့မှုပေါ့ပေါ့ကိုတနေ့ချင်းတွင်စားကြ၏ထိုပြည်ခါနန်ပြည်စပါးကိုစား၍မနက်ပြန်နေ၌မန္နာပြက်လေ၏မန္နာဆိုတာ miracle နဲ့ထောက်ပံ့မန္နာဆိုတာ miracle နဲ့ဘုရားကကောင်းကင်ဖွင့်ပြီးတော့ကောင်းကင်နိုင်ငံရဲ့စပါးကိုကျွေးတာမန္နာဆိုတာဒါပေမဲ့တင်ကကောင်းကင်စပါးရဲ့အမြဲစားကြမလို့ဘူးဘုရားတင်ခါနန်ပြည်ရဲ့စပါးကိုစားသိချင်တာအတိတ်ကဘာလဲဘုရားကောင်းကင်ဖွင့်ပြီးပဲကောင်းကြီးပေးချင်တာမဟုတ်ဘူးဒီမြေကြီးမှာရှိတဲ့ကောင်းကြီးစီးစိမ်ကိုတင့်လက်ထဲလွှဲပေးချင်တာအပြစ်ရှိတော်သူတို့၏စီးစိမ်ကဖြောင့်မတ်တော်သူတို့အဖို့တိုးထားတယ်လို့ပြောတဲ့အတွက်အပြစ်ရှိတဲ့လူတွေရဲ့လက်ထဲမှာရှိတဲ့ကြွယ်ဝခြင်းတွေဟာတင့်လက်ထဲကိုလွှဲပြောင်းလာအောင်အာမင်အဖေက
ကောင်းကင်ကမာနစဘာကိုပဲတွေးချင်တာမဟုတ်ဘူးမြေကြီးမှာရှိတဲ့ခါနန်စဘာကိုတွေးချင်တာအဲ့တော့ခါနန်စဘာကိုသူတို့စစားတဲ့နေ့မာနပြတ်ပြီအဲ့ဒီပြန် miracle prayer မလို့တော့မြေကြီးမှာသူတို့လက်သူတို့ခြေအားဖြင့်ဘုရားကောင်းကြီးပေးပြီသူတို့လက်နဲ့ထိတဲ့မြတ်အားလုံးကတိုးပွားမယ်ကောင်းကြီးဖြစ်မယ်အခါနန်ပြစဘာတွေကသူတို့ရဲ့ business ဖြစ်လာမယ်အဲ့တော့ business ကအပေါ်မလာတော့ဘူးမြေကြီးမှာဘုရား authority ပေးလိုက်ပြီတဲ့ဘုရားတကယ်လေအချိန်တိုင်းကိုတော့ပေးပါလို့ပြောနေရတဲ့ဘဝကနေမြေကြီးမှာဘုရား authority ပေးမယ်။မိုးကောင်းကင်ရဲ့နှင်းကဲကို၎င်းနဲ့မြေကြီးရဲ့စီဥကို၎င်းမြေကြီးရဲ့စီဥဆိုတာဘာလဲမြေကြီးကလာတဲ့ကောင်းကြီးစီးပွားရေးနဲ့ပတ်သက်တဲ့ကောင်းကြီးငွေကြီးနဲ့ပတ်သက်တဲ့ကောင်းကြီးလုပ်ငန်းတွေနဲ့ပတ်သက်တဲ့ကောင်းကြီးတိုးပွားများပြားတဲ့ကောင်းကြီးဘုရားသခင်ကလေအခွင့်အာဏာလို့ပြောတဲ့အခါမိုးကောင်းကင်အပေါ်မှာပဲအခွင့်အာဏာမဟုတ်ဘူးမြေကြီးပေါ်မှာလည်းအခွင့်အာဏာပေးခြင်းတယ်ယေရှုကအခွင့်အာဏာခံရတဲ့အခါမှာကောင်းကင်ရောမြေကြီးရောမှာငါအခွင့်အာဏာခံရပြီတဲ့မြေကြီးရဲ့ authority ကိုလည်းငါရပြီတဲ့ကျွန်တော်တို့ကျတော့လက်စုံနေထုတ်ရင်တော့ထွက်တယ်မြေကြီးမှာဟိုဟာဆိုလည်းမျက်နှာမရဒီဟာဆိုလည်းမျက်နှာမရဘုရားအဲ့ဒါမျိုးမဖြစ်စေချင်မြေကြီး authority ကိုလည်းတိုးပေးခြင်းအာမင်ဒီ principle ကိုနားလည်ရမယ်ဟိုနားသွားပြီဆိုရင်ကျွန်တော်တို့ဗိတ်သိက်ချင်းရလေတော့ဒီမြေကြီးရဲ့ authority နဲ့တက်လာတယ်ဗိတ်သိက်အမှုတော်စဆောင်လာကြမှာဝါရှိမှမျက်နှာငယ်မလေးရှားနိုင်ငံမှာမြန်မာလူမျိုးမှန်ရဲတွေကနေထိုင်ကြောက်ရတယ်ကြောက်တဲ့သူနဲ့ပေါင်ပို့ကိုပါတွဲပြီးပို့ကြောက်ကျွန်တော်အဖမ်းခံရတဲ့လူတွေတွားပြီးကဲထုတ်ရွေးထုတ်တဲ့အခါဒီမှာစကန်နေကြောင်းတွားတဲ့အခါဒီမှာမျက်နှာငယ်ရတယ်မြေကြီးရဲ့စီဥမရသေးမြေကြီးရဲ့စီဥမရှိ spiritual authority တော့အသင်းတော်ထဲမှာလက်စောထွက်ခဏလေးကြာအောင်မကုတ်နေရကျွန်တော်တို့ဒါပေမဲ့ဘုရားသခင်ကတဆင့်ချင်းတည်တက်လာစေမြေကြီးရဲ့စီဥပေးခြင်းမြေကြီးမှာလည်းအာဏာပေးထားတယ်သင်တို့ကမြေကြီးပေါ်မှာယစ်ပရောဟိတ်အရာ၌၎င်းရှင်ဘုရင်အရာ၌၎င်းခန့်မြေကြီးမှာလည်း authority တက်လာကောင်းငင်တကောကတော့ရေးလည်းပြတယ်ခုလေးနေဖျားเจ้าထဲမှာလက်စိုးတွေကလှိမ့်ပြီးဖတ်သွားတာဟိုးဆိုအလားတရပျောက်သွားခဏနေဟိုရောက်မျက်နှာငယ်ရပြီမြေကြီးမှာရှိတဲ့လူတွေရဲ့အရှိမမျက်နှာငယ်ရပြီ immigration တွေရဲ့အရှိမမျက်နှာငယ်ဖျားအဲ့ဒါမဖြစ်စေချင်ဖျားမြေကြီးမှာလည်း authority ပေးချင်တယ်ဖျားငါတင်ဟာလေတင်ရဲ့ authority ကိုလေယုံကြည်ခြင်းနဲ့တဆင့်ချင်းစီတက်လာလုံခဲ့တဲ့10နှစ်ကလည်းဒီ authority ပဲဒီအခွင့်အာဏာပဲနောက်လာတဲ့10နှစ်လည်းဒီအခွင့်အာဏာပဲမဟုတ်သေးဘူးကျမ်းစာနဲ့မကြည့်ဘူးနှစ်ပေါင်း40ဣသရေလလူမျိုးတွေမာနမုတ်ကိုတော့တောထဲမှာစားခဲ့တယ်ဒါပေမဲ့ခါနန်ပြည်ကိုစဝင်တဲ့အချိန်မှာသူတို့စဘာစပြောင်းသွားပြီငါတို့ကောင်းကင်မာနကတောထဲမှာပဲထောက်ပံ့တာခါနန်ပြည်မှာတော့ဒီမာနမထောက်ပံ့ဘူးကြောင့် miracle နဲ့ဘုရားကကြွေးတယ်ဆိုတာဟုတ်တယ်ဂန္ဓာရတောထဲမှာသင်ဘဝမှာစုံစမ်းခံရတဲ့ကာလဥပမာကိုရိုနာဗိုင်းရပ်စ်လို့အခုလိုခက်ခဲကာလမှာသင်မာနလိုအပ်တယ်မာနပဲတစ်လုံးစားဖို့မဟုတ်ဘူးကိုယ်ပိုင် businessကိုယ်ပိုင်စဘာကိုယ်ပိုင်နှုတ်ကိုယ်ပိုင်ပြားရည်စီးတဲ့ပြည်ကိုဘုရားအပိုင်အပ်ချင်တာအဲ့ကာလမှာကောင်းငင်မာနပြတ်သွားပြီဒီနေ့ကဒီကောင်းငင်ရဲ့ support မဟုတ်တော့မြေကြီးမှာသင်ကိုယ်တိုင်မလုပ်တာလေ authority ရတာကောင်းကင်ရဲ့ authority တိုင်းမြေကြီးမှာသင်ကဘာလုပ်ထားလဲဆို dominion လုပ်ထားတာအုပ်စိုးထားတာဘုရား dominion anointing ကိုပေးချင်တာအာမင် hallelujah ဒါကြောင့်ကျွန်တော်ဘုရားမာနပြတ်သွားပြီတဲ့ခါနန်ပြည်ရဲ့စဘာကိုစစားပြီဘယ်နှယောက်ကလေခါနန်ပြည်စဘာကိုအခုစစားနေရတယ်။ဆရာဘာသဘောပြောချင်တာလဲကျွန်တော်ခါနန်ပြည်မှာမရောက်ဘူးလားမဟုတ်ဘူး။အချို့သောသူတွေကိုဘုရားအခွင့်အာဏာစပြောင်းနေပြီနည်းနည်းစပြောင်းနေပုံစံမတူတော့ဘူးနည်းနည်းစီစပြောင်းနေဘုရားခါနန်ပြည်စဘာထမင်းတပကံစားလဲအဲ့ဒါဘုရားပြောင်းပြီဆိုတဲ့အဓိပ္ပာယ်အဲ့ဒီကတပကံစားတဲ့အဓိပ္ပာယ်နောက်နေ့မာနမလာတော့ဘူးဆိုတဲ့အဓိပ္ပာယ်အဓိပ္ပာယ်ကတင့်ရဲ့ယုံကြည်ခြင်းလေ့ကျင့်ပုံတွေကိုပုံစံပြောင်းကိုရိုနာဗိုင်းရပ်စ်မတိုင်ခင်တော့လေဒီယုံကြည်ခြင်းအခုမာနစားတယ်မာနစားပြီးခါနန်စဘာစားကျွေးတယ်ခါနန်စဘာစားပြီးတယ်အရင်2019တော့ပုံစံပြန်သွားခြင်းလို့မရအောင်ဖခင်စဘာပြောင်းသွားပြီလို့ပြောတယ်ကျွေးတဲ့ပုံစံသူပြောင်းမယ်အာမင်နေ့တိုင်းမုံဆိုးမအိမ်မှာပဲကတ်စားလို့မရဘူးအေလိယအာမင်အမြဲတမ်းခေတိတ်ချောင်းမှာကြီးအသေးလာတာပဲစားလို့မရဘူးမုံဆိုးမအိမ်မှာပဲစားနေလို့မရဘူးအေလိယကိုဘုရားဘာလို့ခိုင်းလဲမိုးကောင်းငင်ကမိုးပြန်ရွာဖို့အတွက်ဆူတောင်းပြီးရင်မင်းနိုင်ငံမှာစဘာတွေပြန်ပေါ်လာမယ်ရှိတဲ့ဟာကိုမ
နေ့ပြန်လောက်ဖို့အတွက်ပြန်ကျေးဇူးတော်ချီးမွမ်းပြီးဆူတောင်းနေရမျိုးမဖြစ်စေချင်ဖျားအခွင့်အာဏာပေးချင်တယ်မုတ်ဆိုးမအိမ်မှာကျွေးတဲ့ခေတ်ကလည်းကျေးဇူးတော်ပဲအဲ့ပုံစံလေးနဲ့ဖျားကျွေးတာတမွေးလောက်သောစာကိုကျွန်တော်တို့ကပေးသနာတော်ဘူးပါနေ့ရက်စင်တိုင်းမှာဖျားထောက်ပံ့နေကျေးဇူးတော်ချီးမွမ်းဒါပေမဲ့ဖျားအဲ့လောက်ပဲမဟုတ်ဒိုမီနီယန်ဆိုတာတနေ့စားမှတနေ့အတွက်ပဲဖျားထောက်ပံ့တာမျိုးမဟုတ်တော့မန္နဆိုတာဖျားကရက်အကန့်အသတ်ရှိတယ်ထောက်ပံ့အမြန်ကောက်သိမ်းရတယ်ဘုရားသခင်ကအဲ့လောက်ပဲမဟုတ်တော့ဘူးဘုရားရှင်ဟာဒီနေ့ဘုရားသခင်က miracle နဲ့ပဲကျွေးမှာမဟုတ်တော့ဘူးဘုရားသခင်သင်ကိုယ်တိုင် dominion ဖြစ်သွားတာယောသက်ကအေဂုတုတိုင်းပြည်မှာ dominion ဖြစ်တာအစားတောက်တွေအလုပ်လိုတဲ့သူတွေသူရှိတာတောင်းရတာခါနန်စပါးကိုဘုရားဒီနေ့ကျွေးပြီးတဲ့သင်ကိုယောသက်လို့ဘုရားပြောင်းပြီးတော့မယ်အာမင်နောက်ဆိုလူတွေကသင်တို့ရှိမှာလာတောင်းရမယ်စပါးလာတောင်းရမယ်အလုပ်လာတောင်းရမယ်စားစရာလာတောင်းရမယ်အဲ့ဒါ dominion စဘာပြောင်းသွားပြီအားလုံးပြောကြအောင်စဘာပြောင်းသွားပြီအချို့စဘာတွေပြတ်သွားပါလေသိလားစဘာပြောင်းသွားလို့တချို့အဲ့တော့သဘောမပေါက်တော့ခါနဲ့စဘာပြန်မျောကမကြလားဟောမန္နမုတ်ကိုပြန်မျောနေမန္နကဒီနေ့မကြပါလားမန္နချင်းတော်ကြီးပဲကြိုင်တာချင်းတော်ကြီးကြိုင်တာပြီးမန္နကမလာဘူးချင်းတော်ကြီးကြိုင်တာပြီးစုတွေတောင်းဟိုခေါ်ရပါရှတ်ခါရပါဤခါရပါဟိုမန္နကမကြလားဟိုခေါ်ရပါရှိခါရပါကိုတော့ပုံမှန်ဆိုမြန်မာတော့ကြလားဒီနေ့မြန်မနှင်းနေတာဘယ်လိုလုပ်နေွားလဲကိုတော့ယေရှုနာမနဲ့တိမ့်ပိုက်တယ်ကွာမန္တမုတ်ကိုမကြလားမန္တမုတ်ကဟုတ်လို့စဘာပြောင်းသွားပြီကိုရိုနာဗိုင်းရပ်စ်ကာလထဲမှာလေစဘာတော်တော်ပြောင်းသွားပြီအဲ့ဒါကိုမမြင်ချင်းတော့ဟောင်းဟောင်းပဲရှိတယ်အာမင်တင့်ချင်းတော့စဘာပြောင်းပြီဆိုတော့နားမလဲဟောင်းလောင်းမလေးရှားမှာဆိုဟောင်းလောင်းဘန်ဆိုတာရှိတယ်နော်ဘန်နာမည်ကဟောင်းလောင်းဘုရားသခင်အသင်ကိုဘုရားသခင်ကတင့်ကိုဒီနေ့ဟောင်းလောင်းမဖြစ်စေချင်ဘူးဒီနေ့ဘုရားသခင်ကဘာထောက်ပံ့လဲဘေးကာလကဘယ်လိုပုံစံနဲ့သူကျွေးပြီလဲနားလည်ရမယ် authority ပြောင်းသွားပြီမြေကြီးရဲ့စီအိုလည်းပေးတယ်မိုးကောင်းငယ်နှင်းခဲ့ပဲမဟုတ်မြေကြီးရဲ့စီအိုလည်းဘုရားပေးတယ်ပုံစံပြောင်းပြီးဘုရားအကောင်းကြီးပေးမယ်အာမင်အဲ့ဒါနဲ့တို့ရေပြားနေခြင်းလည်းပြီးရောပတ်သက်ခါပွဲသူတို့ခံတယ်ပတ်သက်ခါပွဲကိုအသွေးတော်နဲ့ဆိုင်တဲ့ပြင်ဒါအသွေးတော်ကိုသတိရတာဟာငါတို့ပတ်သက်ခါသွေးအသွေးအဖြစ်ငါတို့တွေကအေဂုတုကနေလွတ်ခဲ့တယ်ဒီပြင်ကိုသူတို့စောင့်နေရင်းနဲ့ဒီပွဲကိုသူတို့ပွဲခံပြီးတော့နောက်နေတဲ့ကြောင်အငယ်73ရောက်ပြီဘာဖြစ်ပြီလဲအခန်းငယ်73ပါအခန်းငယ်73ဘာ73လဲမမိသေးလားပြောဟောတာလည်းရှေ့သွားတော့ဘာ73လဲမမိတော့ယောရှုမတ်စာအခန်းကြီး9အငယ်73နော်โอเคချွာခန်းရ73ဆိုတော့စာရည်အတကလန်များဗျာလီကျမ်းတော်ရောက်သွားယောရှုမတ်စာအခန်းကြီး9အငယ်73အဲ့တော့ဖတ်ရအောင်ယောရှုသည်ယေရီခေါမြို့အနားမှာရှိနေစဉ်မျှော်ကြည့်၍လူတယောက်သည်ဓားကိုဓာအိမ်မှထုတ်ကင်လျက်ကန့်လည်းရနေသည်ကိုမြင်လျင်သူထံသို့သွား၍တင်းသည်ငါတို့ဘက်၌နေတော်သူလောငါတို့ရန်သူဘက်၌နေတော်သူလောကိုမေးတော်ထိုသူကထိုသို့မဟုတ်ထာဝရဘုရား၏ဘိုးချေကိုအုပ်ဆိုးသောဘုံမူဖြစ်၍ယခုငါလာသည်ဟုဆို၏ဟာလေလုယာဘိုးချေထာဝရဘုရား၏ဘိုးချေကိုအုပ်ဆိုးတဲ့ဘုံမူကောင်းကင်တမန်တော်မှာယာရုပြောင်းသွားပြီကောင်းကင်တမန်တော် position ချင်းပြီးဆဲလာပြီအရိပ်ဗျာကျွန်တော်တို့နဲ့အတူသွားမယ်ကောင်းကင်တမန်တော်မှာပုံစံပြောင်းနေပြီဓာတ်တွေထုတ်နေပြီတအိမ်ကဆွဲထုတ်ဒါပေမဲ့ယောရှုကလေကောင်းကင်တမန်တအိမ်ကဆွဲထုတ်တဲ့ကောင်းကင်တမန်နဲ့ခရီးအတူမသွားခင်တိုက်ပွဲတွေအတူမဝင်ခင်သူ့အိမ်မှာရှိတဲ့တအိမ်ကိုထုတ်ပြီးအရေးပြားလေးချင်းအရင်ပေးရအရေးပြားပါတယ်အသွေးပရိညင်ထဲမှာရောက်လာတဲ့အချိန်မှာကောင်းကင်တမန်ဆင်းလာတယ်အသွေးပရိညင်ထဲကိုဒီအဖွဲ့တွေရွှေ့လိုက်တယ်တဲထဲမှာမွေးတဲ့ကလေးတွေကအသွေးပရိညင်ထဲမလာသေးဘူးအရေးပြားလေးချင်းမခံရသေးဘူးတဲကူကထွက်လာတဲ့အဖွဲ့တွေကအရေးပြားလေးသေးပြီတဲထဲကမွေးတဲ့ကလေးတွေကအရေးပြားမလိရသေးဘူးခါနန်ပြည်ကိုတိမ့်တော့မယ်မသိရင်ဘုရားဘာလို့ခိုင်းလဲအရေးပြားလိခိုင်းတယ်အရေးပြားလိခြင်းနဲ့ခံယူပြီးတော့အဋိဌာဘာလဲအသွေးပရိညင်တွေကိုဝင် join လိုက်တာနဲ့ကောင်းကင်တမန်ဝုန်းဆိုပေါ့ဟာလေလုယာအဲကြောင့်အသွေးပရိညင်တွေမှာဘာကောင်းကြီးရှိတယ် angelic manifestation ရှိတယ်ကောင်းကင်တမန်ရဲ့ support တွေအများကြီးရှိတယ်တရားတယောက်တည်းမဟုတ်အသွေးပရိညင်ကိုအသုံးပြုအသွေးပရိညင်ကိုအများကြီးကြီးညာခရစ်တော်ရဲ့အသွေးကိုအများကြီးကြီးညာကောင်းကင်တမန်တွေလှုပ်ရှားတယ်ကမ္ဘာဦးကျမ်းအခန်းကြီး19အငယ်9ကမ္ဘာဦးကျမ်းအခန်းကြီး19အငယ်9မှာတပံဖျားသခင်ကတို့ဖြစ်၍တင်တဲ့ကွာတင်းနောက်၌တင်းအမျိုးနွယ်အစဉ်အဆက်တို့သည်ငါဤဗဒိညင်ကိုစောက်ရှောက်ရကြမည်
တင်နေတကွာတင်းနောက်လိုက်တင်းအမျိုးအနွယ်ဒီငါရှိမှစောင့်ရှောက်ရတော့ငါဤဗြိဉ္ဉ်ဟူမူကားတင်တို့တွင်တားယောက်ကြားတိုင်းရေပြားလီမင်္ဂလာကိုခံရမည် second side လုပ်တယ်နော်ရေပြားလီမင်္ဂလာသည်ငါနှင့်တင်တို့ပြုသောဗြိဉ္ဉ်ဤလက္ခဏာတတ်တည်ဖြစ်ရမည်အငယ်စနစ်တင်တို့အမျိုးအစဉ်အဆက်တို့၌တားယောက်ကြားတိုင်းကိုအိမ်၌ဖွာသောသူဖြစ်စေကိုအမျိုးမဟုတ်တပါးမျိုးသားများငွေနှင့်ဝယ်သောသူဖြစ်စေအသက်၈ရက်မြောက်နေအရေးပြားလီမင်္ဂလာကိုခံရပြီ၈ရက်မြောက်နေအရေးပြားလီရမယ်ကိုယ်၌ဖွာတော်သူကိုငွေနဲ့ဝယ်တော်သူသည်အရေးပြားလီမင်္ဂလာကိုခံရပြီငါပရိညင်သည်လည်းတင်တို့ဤအသား၌ထာဝရပရိညင်ဖြစ်လိမ့်မယ်အရေးပြားမလီအရေးပြားလီမင်္ဂလာကိုမခံသောတားယောက်ျားကိုတင်းအမျိုးမှပယ်ရှင်းရမည်ထိုသူသည်ငါပရိညင်ကိုဖျက်လိပြီအာဗြဟံအားမိန်တော်မူ၏အာဗြဟံစောင့်မဲ့ပရိညင်ကပါလေအရေးပြားလီခြင်းမင်္ဂလာအဲ့တော့ဣဇက်ကိုမွေးတာနဲ့၈ရက်မြောက်တော်နေ့ပါအရေးပြားလေးတယ်ဘာဖြစ်လို့၈ရက် number 8ဆိုတာ new beginning number 9ဆိုတာ perfection complete ပြည့်စုံခြင်း number 8ဆိုတာပြန်စခြင်းကြောင့်ယေရှုကထမြောက်တာဘယ်နှစ်ရက်နေ့မှာထမြောက်တယ်ဆိုလို့ရှိရင်သခင်ယေရှုခရစ်တော်ကဥပုံနေ့အလွန်မနှက်ဖြန်လေး၈ရက်မြောက်တဲ့နေ့မှာထတာဥပုံနေ့က9ရက်မြောက်တဲ့နေ့စနေနေ့၈ရက်မြောက်တဲ့နေ့ကတနင်္ဂနွေနေ့ယေရှုကနေ့ရက်အသက်မှာပြန်ထားတယ်။ဘာလို့လဲဥပုံနေ့9ရက်မြောက်တဲ့နေ့ကဘုရားသခင်အနားယူတဲ့နေ့စနေနေ့ယေရှုထားတာတနင်္ဂနွေနေ့အဲ့ဒါ new beginning အသွေးပရိညင်ယေရှုထားမြောက်ခြင်းဒါကြောင့်မို့ကမ္ဘာကြီးမှာနှစ်ပေါင်းဘယ်လောက်ပဲရှိတယ်အာဒံကနေလူသက်တမ်းကလူတွေရဲ့ generation ကနှစ်ပေါင်း9000ပဲရှိမယ်အခုအာဒံကနေကျွန်တော်တို့ဒီနှစ်6000ရှိပြီမကြခင်ယေရှုကြွရင်နှစ်1000ကာလလာမယ်ကျင်းတည်တယ်ဒါကြောင့်ယေရှုကြွဖို့လိုပြီမကြွရင် तू နှစ်1000ကာလမှာအုပ်စိုးရမှာမဟုတ်နှစ်1000ရော့သွားမှာအာမင် तू နှစ်1000မရော့ချင်မြန်မြန်လာမှရမယ်ယေရှုကဟာလေလုယာအခုကနှစ်6000ရှိပြီအာမင်အာရန်ကနေကျွန်တော်တို့ကနှစ်6000ယေရှုကြွရင်နှစ်1000ယေရှုအုပ်စိုးမယ်နှစ်1000ကာလပြီးရင်နှစ်1000ကာလဆိုတာ9ရက်မြောက်တော်နေ့ဥပုံနေ့အဲ့ဒါကြောင့်မလို့9ရက်မြောက်တော်နေ့ကဥပုံနေ့ကဘာဦးကျမ်းပါလေဥပုံနေ့မှာစာတန်မရှိဘူးစာတန်ကဘာဦးကျမ်း3မှာပေါ်လာတာအဲကြောင့်နှစ်1000ကာလမှာစာတန်မရှိဘူးစာတန်အနည်းဆုံးတော့တွင်သွားမှာနှစ်1000အာမင်အဲ့ဥပုံနေ့9ရက်မြောက်တော်နေ့ကနှစ်1000ကာလဒါဆိုရင်10ရက်မြောက်တော်နေ့ကဘာလဲအဲ့ဒါကောင်းကင်တက်တဲ့မြေကြီးတက်ကာလဘာလို့ဆိုနှစ်1000ကာလပြီးတာနဲ့ပလင်ဖြူတရားစီရင်ခြင်းလာမယ်ကောင်းကင်တက်တဲ့မြေကြီးတက်မှာကျွန်တော်ပြောင်းပြီးနေရမယ်ကောင်းကင်တက်တဲ့မြေကြီးတက်ကာလ10ရက်မြောက်တော်နေ့ကာလအမေအဲ့ဒါအကန့်အသတ်မရှိတော့အဲ့ဒါ eternal life နဲ့သွားထာဝရသွားအဲ့ဒီ10ရက်မြောက်တော်နေ့ကဘာလဲ new beginning အဲ့ဒါဘုရားကဘာလို့ခိုင်းလဲဆိုတော့ new earth နဲ့ new heaven မှာကျွန်တော်တို့နေခိုင်းတာ new earth နဲ့ new heaven က10ရက်မြောက်တော်နေ့မှာနေရမှာ9ရက်မြောက်တော်နေ့ကယေရှုကြွမယ်နှစ်ထောင်အုပ်စိုးမယ်အခုကတော့6ရက်မြောက်တော်နေ့အကုန်ရောက်သွားပြီဒါဆိုရင်ဒီ10ရက်မြောက်တော်နေ့မှာဘာလို့အရေးပြားလေးလဲအသွေးပဋိညာဉ်တွေကိုဝင် join လိုက်ရင်သင်ဘဝ new beginning တဲ့အသစ်စလူမြည်ဒီကခရစ်တော်တိုင်းရှိနေအသစ်ပြုပြင်သောတတ္တဝါဖြစ်လာအသစ်ပြုပြင်သောတတ္တဝါကြောင့်အရေးပြားလှီးခြင်းမင်္ဂလာအရေးပြားလှီးခြင်းမင်္ဂလာဆိုရင်နံပါတ်8နဲ့ပတ်သက်ပြီးတစ်ခုလောက်ထပ်ပြောဦးမယ်နံပါတ်8နဲ့ပတ်သက်ပြီးနောအေးကရေလွှမ်းမိုးတော့မိသားစု10ယောက်ပဲကယ်တင်ခြင်းရတယ်အဲ့ဒီ10ယောက်နဲ့ဘုရားကဘာမြေကြီးကိုအသစ်ပြန်စားတယ်နံပါတ်8ဆိုတာ new beginning လူ10ယောက်နဲ့ဘုရားကဘာမှာပြန်အသစ်စားတယ် generation ကိုနောအေးရဲ့သူ့မိန်းမရဲ့နောအေးရဲ့သား3ယောက်နဲ့သူ့သားတွေရဲ့မိန်းမ3ယောက်နဲ့10ယောက်ပဲကယ်တင်ခြင်းရတယ်ရှေမရဲ့ဟာမရဲ့ယာဖတ်ရဲ့သူတို့ဇနီးတွေ3ယောက်နဲ့လူ10ယောက်ကကဘာကြီးကိုအသစ်ပြန်စားတယ်ပြန်ပြီးတော့ replenish ပြန်လုပ်လိုက်တယ်ပြန်တိုးပွားလာမြေကြီးမှာနံပါတ်8ဆိုတာ new beginning ကဘာဦးကျမ်းထွတ်မြောက်ရကျမ်းဝတ်ပြုရကျမ်းတောလေရကျမ်းတရားဟောရကျမ်း၅ကျမ်းနံပါတ်6ကယောရှုမတ်စာနံပါတ်9ကတရားသူကြီးမတ်စာနံပါတ်10ကရုသဝတ္ထုရုသဆိုတာဟာမောဘအမျိုးဆိုတာလောတဆင်းလာတာလောတကဆင်းလာပြီမဲ့ဒီ generation ကဖျားမျက်မှောက်တော်ကပျောက်သွားတယ်ဖျားယွန်ရှာတဲ့အမျိုးအဲ့ဒီမောဘအမျိုးတွေကရုသအဖြစ်ဖျားဘာပြန်လုပ်တော့လဲဆိုတော့ဖျားသခင်ကရုသအဖြစ်ဖျား restore ပြန်လုပ်တယ်ကိုယ်ပျောက်သွားတယ်ဖျားယွန်ရှာတဲ့အမျိုးကယေရှုနဲ့ပြန်ဆိုင်လာတယ်ရုသကယေရှုကိုမွေးစေခဲ့တဲ့အဖွားတစ်ယောက်ပဲယေရှုဆိုတာရုသကနေဆင်းလာတာရုသကနေဆင်းလာတာဒါဝိဒ်ကနေဆင်းလာတာယေရှုဒါကြောင့်ဘုရားဘာလုပ်လဲ
ဖျားဖေလိုက်တဲ့အရာတွေကမျက်မှောက်တော့ပြန်ရောက်လာပြီးပြန်စတာအဲ့ဒါနံပါတ်8 new beginning ရူတာဝိထုက8အုပ်မြောက်မှာရှိတယ်နံပါတ်8က new beginning hallelujah hallelujah ခေါ်ရာဘာရှက်ခါဘာယာ amen amen အဲ့ကြောင့်ဒီမှာတဖြည်းဖြည်းနံပါတ်တွေတွက်တာဖြစ်ကုန်လိမ့်မယ်ဘေးတင်တွက်တယ်လို့ဖြစ်နေအဲ့ကြောင့်သွားရအောင်နော်ဒီမှာပြန်သွားရအောင်ဒီမှာကျွန်တော်တို့ကျမ်းစာ prophetic ဖြစ်တယ်ဘေးတင်ကပြန်အတုခိုးတာကျမ်းစာဘုရားသခင်ရဲ့အလုပ်တွေကိုနဝိဇ္ဇာတွေကပြန်အတုခိုးတယ်ဘုရားအမြဲတမ်း original ဘုရားဖြစ်တယ်ဘုရားသခင် creator ဖြစ်တယ် amen ကျွန်တော်တို့ကဘုရားသခင်ရဲ့ creation ကိုကျွန်တော်တို့ကကြေညာနေတာကျွန်တော်တို့က copy မဟုတ်ဘူး amen amen အခုဘာဖြစ်လဲဆိုလို့ရှိရင်အရေးပြားလှီးခြင်းဆိုတာ Abraham generation ကြီးစောင့်ရှောက်ရမယ်ပြည်နေအဲကြောင့်မလို့ Abraham ဘာဖြစ်တော့လဲ Isaac ကိုအရေးပြားလှီးတဲ့အတွက်အဲ့ဒီ Isaac ကလေအသက်ခံရကန်ဒီမှာကောင်းကင်တမန်ပေါ်လာတယ် Isaac အသက်ခံရကန်ဒီမှာကောင်းကင်တမန်ပေါ်တယ် Isaac ရဲ့သားဖြစ်တဲ့ယာကုပ်အေးတော်လိုက်တဲ့အချိန်ကောင်းကင်တမန်လမ်းမှာထင်ရှားတယ်ဘေသလမှာထင်ရှားတယ်လာဗန်ပြဿနာတက်နေပြီလာဗန်အိမ်ကနေပြေးတော့လို့ပြောတယ်ဘယ်သူလာထင်ရှားလဲကောင်းကင်တမန်အိမ်မက်မှာထင်ရှားတယ်ငါဘေသလကကောင်းကင်တမန်လို့ပြောတယ်အဲ့ဒီကောင်းကင်တမန်နဲ့ထင်ရှားတဲ့ယာကုပ်လမ်းမှာမဟာလိန်ရက်တော့အဲ့ကိုရောက်တော့ဘာတွေ့လဲကောင်းကင်တမန်အုပ်လိုက်နဲ့ပြန်တွေ့တယ်ကောင်းကင်တမန်ပဲအဲ့ကောင်းကင်တမန်နဲ့တွေ့ရင်လည်းသူဆက်ပြီးတော့သူသွားတယ်ကောင်းကင်တမန်နဲ့ပဲနှစ်ပန်းလုံးနဲ့သူ့ကောင်းကြီးပေးသွားတယ်အဲ့ဒါဘာလဲပြလားအရေးပြားလိချင်းလို့ပြောတယ်အသွေးပရိညင်တွေကိုတင်ရောက်လာရင်လေ angelic manifestation တွေအများကြီးလာတယ်ဆရာရဲ့ယေရှုကယ်တင်ခြင်းရတယ်ဟုတ်တယ်ဒါပေမဲ့တင်ရဒီနေ့ပရိညင်ကိုကောင်းကောင်း revelation မရသေးဘူးဒီနေ့ဘုရားတင်ရဲ့ဉာဏ်ကို revelation ဖွင့်လိုက်ပြီးတင်မကြခင်အဲ့ဒီ manifestation တွေတွေ့ရတော့ amen amen hallelujah manifestation ဆိုတာအများနဲ့ revelation ကနေလာတယ် revelation ကနေ manifestation ရောက်လာတယ် hallelujah ဒါကြောင့်လို့ပေတရုကဘာအရင်ရလဲကိုရောဟာခရစ်တော်ဖြစ်တယ်အဲ့ဒါ revelation ကနေ manifestation လာတယ်ပေတရုက revelation ရတော့ယေရှုကပြောတယ်မင်းကိုမရဏနိုင်ငံရဲ့တကားမနိုင်ရဘူးမင်းပေါ်မှာငါအသင်ကိုငါတိဆောက်မယ်အဲ့ဒါ anointing က manifest ဖြစ်ကောင်းကင်နိုင်ငံရဲ့တော့လည်းပေးမယ်မြေကြီးပေါ်မှာတင်ချီနောင်တယ်များကောင်းကင်မှာချီနောင်မယ်ကောင်းကင်တမန်တွေအလုပ်လုပ်မယ်အဲ့တော့ angelic manifestation ကဘယ်ကနေလာလဲ revelation ကနေလာအဲ့တင်ကအသွေးပရိညင်ကိုကျမ်းစာထဲမှာရှိတာသိတယ်အမေအသက်တာထဲမှာခရစ်တော်ကိုလက်ခံပြီးမှဒီပရိညင်ရဲ့ဒီပရိညင်ကိုတင်ပါမလို့ရသေးဆို activate မလုပ်ရသေးပရိညင်ကရှိပြီးသားဒါပေမဲ့တင် activate မလုပ် activate ဆိုတာဘာလဲအသက်သွင်းလိုက်တာ activate လုပ်တယ်ဆိုတာအသက်သွင်းလိုက်တာတကယ်တော့အသွေးပရိညင်ထဲမှာတင်ကရောက်ပြီးသားရောက်နေတဲ့တင်ကတခါမှဒီပရိညင်ရဲ့ထဲမှာပါတဲ့ကောင်းကြီးမင်္ဂလာတွေကိုအသက်မသွင်းရသေးအခုဘာလို့ရမလဲဟဲ့ကောင်းကင်တမန်တွေလာဖို့လိုတယ်အာမင်ထင်ရှားရမယ်ဟုတ်လို့ယာကုပ်ရဲ့အာဗြဟံရဲ့ generation ဘုရား angel တွေနဲ့စောင့်ရှောက်တယ်အဲ့ကြောင့်ယာကုပ်ကဘာပြောလဲဆိုတော့ငါတို့ရဲ့ပရိညင်ထဲမှာတဲ့အေဖရိနဲ့မနာရှေနဲ့ join ရမယ်တဲ့ငါ့ကိုကောင်းကြီးပေးတဲ့ကောင်းကင်တမန်ကမင်းတို့လည်းကောင်းကြီးပေးပါစေတဲ့ဘာလို့လိုက်လဲ angelic manifestation ကိုပြန် join ခိုင်းလိုက်တယ်ဘုရားအဲ့လိုလုပ်ပေးတာအဲ့ဒီလိုလုပ်ပေးတာဒါကြောင့်ဒီနေ့မှလည်းကျွန်တော်လည်းဆုတောင်းတယ်အသွေးပရိညင်ထဲမှာရှိကြတဲ့ညီကောင်မောင်မများတင်းရဲ့ပရိညင်ကိုဒီနေ့ activate လုပ်တယ်အသက်ပြန်သွင်းတယ်တင်းလဲကောင်းကင်တမန်ယာကုပ်ရဲ့ကောင်းကင်တမန်နဲ့တင်တွေ့စေဟာလေလုယာယာကုပ်ကိုထင်ရှားတဲ့မဟာလိန်အရက်ကကောင်းကင်တမန်တက်တယ်လဲတင်တို့ကိုထင်ရှားစေအာမင်ကောင်းကင်တမန်တွေထင်ရှားခြင်းတို့တရမှာရောက်လာခြင်းရှိတယ်ယေရှုခရစ်တော်နာမနဲ့ကြီးညာတယ်အာမင်အာမင် activate လုပ်တယ် activate လုပ်တယ် hallelujah hallelujah korabaka shikarabaya hallelujah နံပါတ်5အချက်ကောင်းကင်တမန်တွေတောက်လျှောက် Israel ရဲ့ Abraham generation ကောင်းကင်တမန်တွေတောက်လျှောက်လမ်းပြတယ်နံပါတ်5အချက်ကတော့လုကာခန်းကြီး24မှာပါတယ်အဲ့ဒါဘာလဲဆိုတော့အသွေးပရိညင်နဲ့ရောက်လာဝိညာဉ်လောကကြီးကိုမြင်လာမယ်ဝိညာဉ်လောကကြီးကိုမြင်ရမယ်ဝိညာဉ်မျက်စိပွင့်လင်းခြင်းဝိညာဉ်လောကကိုပုံမုံနားလေသဘောပေါက်ခြင်းနံပါတ်5အချက်လုကာ24ကိုသွားရအောင်အခန်းငယ်ဘယ်လောက်မှာလဲဆိုတော့လုကာ24အခန်းငယ်30မှာစပွဲ၌သူတို့နဲ့အတူလျှောင်းတော်မူစဉ်မုတ်ကိုယူ၍ခြေသူတော်ကိုချီးမွမ်းပြီးမှမုတ်ကိုဖဲ့၍သူတို့အားပေးတော်မူသည်တွင်သူတို့သည်မျက်စိပွင့်လင်း၍ကိုယ်တော်ဖြစ်သည်ကိုသိကြ၏ထိုအခါကိုယ်တော်သည်ကွယ်တော်မူ၏တပည့်တော်တို့ကလည်းလမ်းခရီး၌ငါတို့နှင့်ဟောပြော၍ကျမ်းစာအနက်ကိုဖွင့်တော်မူသောအခါငါတို့စိတ်နှလုံးသည်ယိုဖိမ့်မတတ်ဖြစ်သည်မဟုတ်တော့အချင်းချင်းပြောဆိုကြ၏တပည့်တော်နှစ်ယောက်ယေရှုရှင်ပြန်ထမြောက်တော့ယေရှုအကြောင်းကိုလမ်းမှာပြောနေတယ်လမ်းမှာသူတို့ပြောတဲ့အခါယေရှုသူတို့နားရောက်လာတယ်
ယေရှုအကြောင်းပြောရင်ယေရှုအနာလာမယ်ယောဂအကြောင်းပြောရင်ယောဂအနာလာမယ်ယေရှုအကြောင်းပြောဘုရားရှင်ကောင်းမြတ်ပါတယ်ပြောရင်ကောင်းမြတ်ခြင်းအနာရောက်လာမယ်ယေရှုအနာရောက်လာပြီယေရှုကိုတို့ကဘာရှင်းပြလဲဆိုလွန်ခဲ့တဲ့3ရက်ကလက်ဝါးကားတိုင်းမှာအသေးခံခဲ့တဲ့ယေရှုထမြောက်ခြင်း3ရက်မြောက်သောနေ့မှာထမြောက်တဲ့ယေရှုအကြောင်းကိုယေရှုကိုဝေငှတယ်တို့ယေရှုကလည်းနားထောင်တယ်ဟုတ်လားဘူးလဲအဲ့နဲ့လမ်းရောက်လာပြီခုယေရှုတော်ကဒါလေးအောင်မသိဘူးလားလူသစ်ထင်တယ်ဒါတို့မျိုးမှာလူသစ်ထင်တယ်ယေရှုတို့မသိဘူးယေရှုကဒီရုပ်ပဲမပြောင်းသွားရှင်ပြန်ထမြောက်တော့ယေရှုရုပ်မပြောင်းသွားရှင်ပြန်ထမြောက်တော့ယေရှုကသွားပြီးတော့ plastic surgery သွားမလုပ်ယေရှုကဒီရုပ်ဒီမျက်နှာဘာမှမပြင်တာရှင်ပြန်ထမြောက်တဲ့အချိန်အဓိပ္ပာယ်ပါတယ်ဆရာကျွန်တော်ကောင်းကင်ရောက်ရင်ပြေရုပ်တယ်ဒီရုပ်ပဲကောင်းကင်နိုင်ငံဒီပါသွားမှာဒီရုပ်အာမင်ကျွန်တော်တို့ကကောင်းကင်ရောက်ရှင်ပြန်ထမြောက်တဲ့ကိုယ်ခန္ဓာနဲ့နေရမှာခရစ်တော်နဲ့တည်လွန်သောသူတွေလည်းပြန်ထမြောက်မယ်ထမြောက်တဲ့ခါလဲအဲ့ဒီရုပ်ပဲအာမင်ကိုစေးကမ်းမှာသွားပြီးပြင်ပလိုက်လေဘာပဲပြင် origin နဲ့ဖန်ဆင်းတဲ့မျက်နှာပဲကောင်းကင်မှာပြန်ထွက်တယ်ဘယ်နာပြင်ခုကိုသဘောကျဖို့လို့တချို့ကကိုမကြိုက်ဘူးကောင်းကင်နိုင်ငံကြီးသွားမှာအဲ့ဒါဟာလေလုယာကျွန်တော်ပဲသဘောကျလို့မရအောင်နောက်တာအားလုံးကိုသဘောကျပြီကျင့်တဲ့ကျွန်တော်လည်းကိုသဘောကျကိုရဲ့ကိုမှန်ကြည့်ပြီးတော့ကိုအသိစမ်းမှာငါခရစ်တော်နဲ့တူတော်သူဖြစ်တယ်အာမင်ဒီလောကမှာလေဟိုပုံစံမကြိုက်ဒီပုံစံမကြိုက်ကဘာကြောင့်လဲအသွေးအသားကြောင့်အသွေးအသားရဲ့တက်မှတ်မှုကကျွန်တော်တို့ကိုဘာဖြစ်စေလဲဆိုတော့အသွေးအသားရဲ့ flesh က desire ကပဲကျွန်တော်တို့ကိုဟိုကကြိုက်တရားမကြိုက်ဖြစ်စေတာတကယ်တမ်းတော့ကောင်းကင်ရောက်သွားကျွန်တော်တို့ကအသွေးအသားကောင်းကင်နိုင်ငံကိုအမွေမခံရအောင်ဖခင်ဘာပြောင်းလိုက်လဲထာဝရနေလို့ရတဲ့ကိုယ်ခန္ဓာပြောင်းပလိုက်ရှင်ပြန်ထမြောက်တဲ့ကိုယ်ခန္ဓာလည်းအဲ့လိုပဲပြောအခုယေရှုလည်းရှင်ပြန်ထမြောက်ပြီးအမေယေရှုကဒီရုပ်ပဲအမေတပည့်တွေကမမှတ်မိတာဝိညာဉ်မျက်စိပိတ်လို့ဝိညာဉ်လောကကိုမြင်တာအဓိပ္ပာယ်ပါလေရှင်ပြန်ထမြောက်တဲ့ရုပ်ကတော့မပြောင်းသွားဘူးဒါပေမဲ့ယေရှုတို့မမှတ်မိဘာဖြစ်လို့လဲဆိုတော့ယေရှုမမှတ်မိတဲ့အချိန်မှာကိုယ်ရုပ်ပြောင်းသွားတယ်တော့ကြောက်မှမပြောအာမင်ဟာငါတို့သဘောမပေါက်တာအာမင်ယေရှုရုပ်ပြောင်းသွားတယ်တော့လို့တယောက်မှပြောတာမကြားဘူးယေရှုမှတို့သဘောမပေါက်တာအဓိပ္ပာယ်ဘာလို့နေရလဲဉာဏ်လို့နေတာခရစ်တော်ကိုမြင်ဖို့ကကျွန်တော်တို့ကဉာဏ်လို့နေတာအဲ့ဒီ wisdom က supernatural wisdom ကောင်းကင်လာတယ်အခုဒီမှာဘာတွေ့ရလဲဆိုတော့ခရစ်တော်ကိုသူတို့မသိကြဘူးယေရှုထမြောက်ပြီးယေရှုကြောင့်ပြန်ပြောတယ်အဲ့ဒါတော့အနီးကပ်နေတာအဲ့ယေရှုရှင်းပြတယ်လမ်းမှာလောက်သုံးတဲ့ကြောင့်ယေရှုကမိုးချုပ်ပြီးတဲ့ငါဟိုဘက်ရွာကိုသွားလိုက်အောင်မယ်ဆိုတပည့်တွေကဟာမသွားပါနဲ့ကျွန်တော်တို့နဲ့ဒီမှာနေပါအဲ့ငါသွားမယ်အဲ့ယေရှုကိုလေသူကကြက်သွေးဆောင်တော့ကြောင့်အမြဲတမ်းကျွန်တော်ပြောပြယေရှုကကြက်သွေးဆောင်တာသဘောကျတယ်ဗိသိက်ချင်းရလဲလေကြက်သွေးဆောင်မှရတာမစည်းစင်းanointing ဝိညာဉ်ရေးရာအရာတွေသွေးဆောင်ရတယ်ယာကုပ်ကကောင်းကင်တမန်ရှိကကောင်းကြီးရဖို့မနေသွေးဆောင်ရတယ်ဟိုကမိုးလင်းတော့မယ်ဒီမှာမိုးချုပ်တော့မယ်ဟိုမှာမိုးလင်းတော့မယ်သူတို့ကလုံးဝ item ခံတယ်ဝိညာဉ်လောကအရန် item ခံတယ်စာငတ်မှပဲပေးတယ်သူကမစာငတ်ရင်မပေးဘူးတက္ကရီတင်စုတောင်းတယ်မရောက်လာဘူးဘာဖြစ်လို့ item ခံနေတကယ်တော့သူလာချင်တာကြားလာယာကုပ်လိုသွေးဆောင်စေချင်တာတပည့်တော်နှစ်ယောက်လိုသွေးဆောင်စေချင်တာဘယ်လိုသွေးဆောင်လာလဲကြက်သွေးဆောင်ယာကုပ်ကကြက်ဖះကိုချုပ်ထားတာကောင်းကင်တမန်ကိုချုပ်ထားတာဟိုသွားလို့မရဘူးကြက်သွေးဆောင်တယ်တော့ကောင်းကြီးပေးတယ်အခုဒီမှာကြက်သွေးဆောင်ဝိညာဉ်လောကကိုမြင်ချင်းကြက်သွေးဆောင်တယ်တမန်တော်တွေတန်ရှင်းသောဝိညာဉ်တော်ရဖို့ဘာလုပ်ရလဲကြက်သွေးဆောင်ရတယ်မရမချင်းဆူတောင်းတာ10ရက်မြောက်တဲ့နေ့မှာဆင်းလာပြီမရမချင်းအစာရှောင်မရမချင်းစက်ခတ်ဝုန်းဆိုဝိညာဉ်တော်တောင်းလောင်းကြက်သွေးဆောင်ပါလားanointing လို့ပိတ်သိက်ခြင်းလို့စုကျေးဇူးလို့ဖျားမျက်မှောက်တော်လို့ဖျားရဲ့ထင်ရှားခြင်းလို့အဲ့အားလုံးကဖျားကိုကြက်သွေးဆောင်ပါပေါ်ရန်လောက်နဲ့မရအောင်ဒါကြောင့်ကျွန်တော်ကနှက်ရှိုင်းဆိုတာတိုးဝင်ရတယ်ဟာနနှစ်တိုင်းလာစုတောင်းတယ်တခါမှကလေးမရတွိုင်းနဲ့ဖျားကိုကြက်သွေးဆောင်ရင်းထဲမှာဖျားတစ်ချက်ဖွင့်ပြလိုက်တယ်အဲ့ဒါဘာလဲဆိုတော့မင်းကလေးအတွက်မတောင်းနဲ့ငါအတွက်တောင်းမယ်ဆိုအဲ့ဒါဖျားနိုင်ငံတော်တဲ့သူပြောင်းပြီးစုတောင်းတယ်တခါလေအိမ်မှာ breakthrough မဖြစ်တာလေဖျားအိမ်မှာ breakthrough ဖြစ်ဖို့စုတောင်းဖို့မေ့နေလို့ဖ
ဖျားသခင်ရဲ့အိမ်တော်မှာ prophet မရှိတဲ့နှစ်ယောက်ကလည်းသုံးလို့မရဘူး Hophni နဲ့ Phinehas ကမိန်းမရှုပ်တယ်အသုံးလို့မရတဲ့နှစ်ယောက်ကြည့်တော့ဘုရားသခင်က तू ကအိမ်တော်သာလာတာဘုရားအိမ်မှာ prophet လိုမှန် तू မမြင်ဘူး तू အိမ်မှာကလေးလိုတာပဲ तू မြင်တယ်နေ့တိုင်း तू ကလေးတောင်းတယ်မရတရက်ကြောက်ဝิญဉ်မျက်စိပွင့်သွားတယ်ဘုရားသခင်ရဲ့အိမ်တော်မှာအနာဂတ်အတွက် prophet မရှိကိုရောတဲ့အဲ့ခါကျပြောင်းပြီးတောင်းတယ်ကိုရောအိမ်တော်အတွက်လိုတဲ့အရာကျွန်တော်ဗာပေးရမယ်ခါဒီဘုရားနိုင်ငံတော်အတွက်မုတ်ဆိုးမှာ तू နဲ့ तू သားစားဖို့ပဲသိတယ်အေလိယစားဖို့ तू မသိဘူးအေလိယစားဖို့မြင်သွားတော့မုတ်ဆိုးမှာအိမ်ကမငတ်တော့ကြည့်နော် prophet အေလိယဆိုဘုရားနိုင်ငံတော်ကိုကိုစားပြုတယ်အောပတိ prophet တွေကိုကျွေးတယ် prophet တွေကိုကျွေးတဲ့အောပတိကသူ့မိသားစုတွေအကျွေးရှင်အကျွေးရှင်ကလာသိမ်းတော့ဘုရားသခင်ကအေလိရှေကိုဖွင့်ပြချက်အားဖြင့်သူတို့ကယ်တင်လိုက်တယ်သူတို့စီရောင်းလိုက်တယ်အဲ့ဒီစီရောင်းတဲ့ business အားဖြင့်အကျွေးဆက်လိုက်တယ်မိသားစုအသက်ရှင်တယ်ဘာဖြစ်စေလဲခါလျက်ကိုအိမ်ပဲကျွန်တော်တို့ကချိလို့မရအောင်ဘုရားသခင်ရဲ့နိုင်ငံတော်အတွက်ဘာလို့လဲကျွန်တော်မြင်တတ်ဝိညာဉ်လောကကိုလေကျွန်တော်ကအများကြီးကြည့်တတ်တယ်ကိုအသက်တာကိုရောဟိုလှုပ်ချင်တယ်ဒီဟာလှုပ်ချင်တယ်ပဲမဟုတ်ကိုနိုင်ငံတော်အတွက်ကိုတိုင်ရောတစ်ခုခု volunteer လုပ်ပြရစီစက်ကပ်ပြရစီအနာကနှစ်တိုင်းလာဆူတောင်းတယ်ဒီတစ်ချိန်တော့ဘုရားသခင်ဆူတောင်းချက်ပြောင်းခိုင်းတယ်အဲ့ဒါမတောင်းနဲ့ကိုရောအတွက်ပါဝင်ပြရစီကိုရောအတွက်ဘယ်လိုလုပ်ပြရစီဆူတဲ့တောင်းရောချက်ချင်းရောက်ဘုရားသခင်သူ့အတွက်ကြတော့မြန်သလားမမေ့နဲ့ကိုအတွက်တောင်းတော့ကြာသူ့အတွက်တောင်းတော့ကြာအရမ်းမြန်ကောင်းကင်တမန်တွေရတယ်သူတို့အိမ်အတွက်ကြောင့်ရေးတယ်တွတ်တယ်ဘုံးဆိုဆင်းလာချက်ချင်းမြန်လိုက်တာရှမွေလထွက်လာတာမြန်သလားမေးတယ်ရှမွေလလည်းစက်ကဲတော့သူတို့အိမ်လည်းအဆင်ပြေရောကိုအိမ်က9ယောက်တောင်ရကိုအိမ်ကြတော့ဇက်တိုက်လာတာမနေ့တာကိုတော်ပြီးတော့9ယောက်ပဲကျွန်မပြင်ပန်းတယ်နော်ညာရ9ယောက်ရဘာဖြစ်သွားတာလဲအမြဲတမ်းတချို့ကကိုအတွက်ပဲကိုတွက်ကြတယ်ဖျားအတွက်ဆိုမတက်ကြွဖျားကလည်းကြားတယ်ဖျားတက်လည်းတက်ကြွရောအကြာကြီးတော့မတက်ကြွရောတယောက်ပဲတက်ကြွတာဟိုကဇက်တိုက်လာတော့ပြန်တာဖျားသခင်အကြည့်အရှုကြွရွေတဲ့တားယောက်ျား3ယောက်နဲ့သမီး2ယောက်ကိုထပ်ပေးတယ်ဟာနာနောက်ဆုံးကျွန်တော်ထင်တယ်ဟာနာဆူတောင်းချက်ကိုတော့ဒီလောက်ဆိုလုံလောက်ပြီလို့သူမနေ့တောင်းလိုက်ရမယ်ငို့များသွားမှာဖျားသခင်ကဘာလုပ်တော့လဲသူ့အိမ်နဲ့စိတ်ချမ်းသာရောကိုယ့်အိမ်ကိုလှည့်ကြည့်တော့အာမင်အဲကျွန်တော်တို့ဘွားမှာလေဖျားနိုင်ငံတော်အမြဲကြည့်ဖျားလူတွေကိုကြည့်ဖျားရဲ့ kingdom prophet ဧဝံဂေလိ pastor teacher တမန်တော်ဖျားရဲ့ fivefold ministry ရဲ့အလုပ်ဆောင်မှုတွေအကုန်လုံးပါကိုဘာဖြစ်တတ်လဲဆိုတော့ဖျားသခင်ကိုဖွင့်ပြတဲ့နေရာပေါ့ကိုဖျားသခင်ဖွင့်ပြတဲ့သူပေါ့ဒါပေမဲ့ဖျားရှင်ရဲ့လုပ်ငန်းကိုမြင်တတ်တော့ကိုအိမ်ကိုဖျားမြင်တယ်အရင်တော့ကြာတာအခုမြန်သလားမင်းနဲ့လာတာအရင်တော့တယောက်ရဖို့ကြာတယ်အခု9ယောက်ရဖို့မြန်တယ်ဟာလေလုယာကျွန်တော်အဲ့တော့သဘောပေါက်သွားတယ်ဖခင်ရဲ့ kingdom နဲ့ကျွန်တော်တို့ partner လုပ်တတ်သွားတယ်ဖခင်ရဲ့ kingdom နဲ့ဘယ်လိုလက်တွဲရလဲသဘောပေါက်တယ်ဖခင်သူ့အိမ်ဆိုမြန်တယ်အာမင်ကောင်းကင်တမန်ကြာတာမဟုတ်ဒီဘက်အိမ်ကိုသူမပေးချင်ဘူးပြက်ကလေးရရတယ်ဟာနာရှမွေလကတကယ်တော့ ready ပဲစောင့်စေကမှာစစ်တယ်ကလေးမရှိသေးမပေါ်သေးခဲတော့ရှမွေလစောင့်နေကြာနေဟာနာမျက်စိပွင့်နေနေဒီစောင့်อ่ะတဲ့ရဲ့ကောင်းကြီးမင်္ဂလာတဲ့သင်ဝိမျက်စိပွင့်နေနေဒီစောင့်နေတာမျက်စိလေးပွင့်ပြီးတော့အဆူတောင်းချက်ကလေးပြောင်းသွားတာအိမ်ကိုဝုန်းတိုင်းဆင်းလာတာကောင်းကင်တမန်နေဘုရားသခင်ကရေးလဲထောက်ပံ့တယ်ဒါပါလဲဆိုတော့ကျွန်တော်တို့ဟာဘလို့ကောင်းကင်လောကနဲ့ partner လုပ်ရတယ်နားလည်ရတယ်အချို့ကကောင်းကင်လောကကြီးကို partner မလုပ်တတ်เนาะကောင်းကင်လောကကြီး partner ဒါပေမဲ့ဘလိုင်းကြီးပဲအကျွေးကြေးဖို့ကောင်းကြီးရဖို့ဘုရားသခင်ထောက်ပံ့ဖို့ဒီတိုင်းပဲဆူတောင်းတယ်ဘယ်လိုမျိုးကျွန်တော်တို့ partner လုပ်ရလဲနားလည်ရင် तू ကမြန်တယ်ဘုရားအရင်မြန်တယ် तू speaker ကောင်းကင်တမန်ရဲ့ speaker တဲ့စာရန်ကောင်းကင်ကကြာတော့မှတော်တော်မြန်တယ်စာရန်အဲ့တော့မကြကျင်ကြကျင်နဲ့ကြာအရင်စင်းကျင်လို့ဆိုထွက်ပြေးလာတာမဟုတ်မကြကျင်တဲ့တော့စာရန်ဒီတဲ့လျှက်စစ်ကဲ့သို့ကောင်းကင်ကကြပြီကိုငါမြင်ဤတဲ့လျှက်စစ်ဆိုတာအလင်းကိုပြောချင်တာအလင်းကဲ့သို့ကြစာရန်မျိုးလုံးဖွင့်လိုက်ရောအောက်ရောက်စာရန်နောက်ကျသွားပြီကောင်းကင်ကကြ
Also, through speaker, yan, counting speak, counting to my speaker. A thing didn't look down and a Bama speaker needed this way. Could counting when you looked down to me out of your Sudan blue. Could counting when you could need out of the way or could not. Could counting when you then trim a pretty much leading high. A town anything download in it. Yes, about Guru. Counting when you town ya, counting when you speak out of yellow me. Counting when you appear a yellow wet to link it to keep water metrua. Have me be my jolly. Ao ca dua, Messimo Bueno Cha. I could my papil. To every in nego yauda de cama, Yesi Point. The Rochester to Sound, Aba, to every, and a Blaumalis, and a Toma, and a Tonze. Not Luca can you necessarily in a Tonze. General to every in your home, a Hoba Yawa, a to every in your Chandoa. Not any, to every in your little and a Tonze. Sabuena trone to Liano Museum, Mogo, you get Jesu go Chimamima, most of the ballet, Yesu Canago, Cho Paging of Ponsamo. But then Yesu at Tweet on him. Yesu at Chopel or Cana. Every Badanian go through only the Yabu. Yeshua Yaza Sabe, not on Yada Sabe Male, to Saga. I could have Yeshua thrown it to Mosabi. Every Badanian go through activate like a day balance law. The Mogo through Salis Ra, Crypto, you get it, Lawaka, don't get it, we Crypto, Chope get a canal to activate like Yeshu Lawaka, I tweet on a thing, Majono Yone. Yeshu cannot go Chope, Majono Yone, activate the pool, activate the ballet. And I got a cool chin manifest people there, Gina. Any tema party, County, a cool chin. Long as say, nigga getting here, Yali. I mean, a cool. Any atema pare county manifest people in China. The mother Balu is a Moku, pay like that Chima, Yeshu Mantanable Papa. Yeshu Lama had a tie about me and Walomo. Abidale, deep brain your name would join on it, Missy Tampoint. When you log out me and Wale. I mean, no, the met check out a winning log out, me and Rich. The met chow check with wire out. The met chow check out. Seizing Osa, Pomia Joy watching. A to bring in Nemali, seizing Osa, Pomia Joy watching. Gladi can you do can get Satoma. Gladi do and get Sato. Kuna Jamai, not Patare. Sato, yes, Saliebo. Put on Piatic and Shiro, I didn't yapi, a baby up, show my yado, may out nine who. Show me the Mayana who change Aliashi, the time I swear I think Kayado to Janio, Kayado to Piri, Janala Dini, Crinoling, Naruto of Janio, Kayado to Piri, Naro, Pinya change him, Pinya change him as we know, don't we? A Chamuga, Abraham Kayado, Kaunji Mingaladi, Malawi, Abraham Kayado, Kaunji Mingaladi, Yeshu Abid of Hamyo Daru, Night Tayauti Piri. Yeshu Abid, Abid, Yeshu Lawaka, I'm located at Abid. A tweet on the Abid. Any covenant of Allah, Chissy. Abraham ye Gongji Tayahu Biankanzazi. I am the seed of Abraham. I am your creation born of the seed of Abraham. I know who I am. Go dia. Abraham ye generation pit. Abdole, Yeshu a tweet on like the kama. Deep brain in every general join me. Abraham generation party. A tweet brain. Ye Legion. General Ye Legion and sign Lila, Mosino Yeshu Liva, Yeshu Lawaka, Kanako Chupe like. Any a toy bring it out, Yala Chima. Abraham Kayado County. Abraham Kayado County is a blue county. They don't have Lumoji Pissy. They Namago Hachimias, Nemevajima, Nemeji. They Namajimas, they don't have county, they county may allow Kayado to play. Abraham Kayado County Gigi. How shall Gigi? Sweden we go the season also alone yarded. Do not trace and you alone yarded. The Paya Abraham County at the Velo. The Calama, Yai Pansaya. Hallelujah. Yai Jesu Chiwan at Quenya. Yago Isagochi. Ye went to the 2 days Shamare. Pia County Bill. The net dreamer, a sat the Yagongia. The net dreamer, a sat the Yagongia. Satos Chelsea and Isamo, the Yaniza. The Yani with the Yanayata. The Yanayata.
ကောင်းကြီးအဲ့လိုဒါပါလဲဆိုတော့အာဗြဟံခံရတော့ကောင်းကြီးအဲ့ကောင်းကြီးကဘယ်ထဲမှာရှိလဲအသွေးပရိညင်ထဲမှာရှိတယ်ကြောင့်ဒီပရိညင်အဖြစ်ကျွန်တော်ကောင်းကြီးခံရမယ်ကြောင့် Israeli အီဂျစ်ကထွက်တော့ဘာတွေတည်လာလဲအသွေးပရိညင်ကနေပြီးတော့အသွေးပရိညင်ကိုတို့ဘာလို့လဲဆိုတော့ activate လုပ်လိုက်တာပေါ့ဒီကတော့အရေးပြားလေးချင်းအသွေးပရိညင်ပဲဒါပေမဲ့အဲ့ညမှာပတ်သက်ခါတိုးရဲ့အသွေးကိုတကလုံးနဲ့တကတိုင်းမှာတုတ်လိုက်တယ်အသွေးပရိညင်ကိုဘာလုပ်လိုက်တာလဲ activate လုပ်လိုက်တယ် activate ဆိုတာအသက်သွင်းလိုက်တာအခုလည်းဒီမှာအချို့အသက်သွင်းမယ်အဲ့ဒါပါလေယေရှုအသွေးတော်အားဖြင့်အဲ့ဒါကျင်ညာအသွေးတော်တကိုးကြောင့်ကျွန်ုပ်ကိုလွတ်မြောက်စေပြီးအသွေးတော်တကိုးကြောင့်ကျွန်ုပ်ကိုကျမ်းမာစေပြီးအဲ့ဒါ activate လုပ်လိုက်တာအဲ့ဒါ hallelujah အသွေးတော်တကိုးကြောင့်ကျွန်ုပ်ကိုဖြောင်းမစေပြီးအဲ့ဒါ activate လုပ်တာဒါကြောင့်အသွေးတော်တကိုး activate လုပ်ရင်ဘာလို့ထင်ရှားလာလဲ Israeli Egypt ကနေထွက်တဲ့နေ့မှာအသွေးကို activate လုပ်လိုက်တာဘာဖြစ်သွားလဲဆိုတော့ရွှေတစားငွေတစားအဝတ်တစားတွေသူတို့ရှိကို transfer ဖြစ်သွားတယ်လောကရဲ့စီးစိမ်အပြစ်ရှိတော်သူတွေရဲ့စီးစိမ်ကဖြောင်းမဲ့တော်သူတို့အဖို့တိုးထားတယ်ဘေးချိန်မှာလဲဆိုတော့အသွေးပဋိညာဉ်ကို activate လုပ် Amen Hallelujah Hallelujah အသွေးတော်အကြောင်းကြီးညာအသွေးတော်အကြောင်းကိုဝန်ခံတယ်ငါခရစ်တော်ရဲ့အသွေးထဲမှာငါကျမ်းပါတယ်ငါခရစ်တော်ရဲ့အသွေးထဲမှာငါကြွယ်ဝငါဥစ္စာစည်းစိမ်ဘိုင်းဆိုင်ရာမှာလည်းကြွယ်ဝလျက်ရှိတယ်အာဗြဟံခံရသောကောင်းကြီးမင်္ဂလာကြီးယေရှုခရစ်အားဖြင့်ငါ့အပေါ်မှာတွန်းလောက်ပြီဒါမှလုပ်တာလေအသွေးပရိညင်ကို activate လုပ်တာဟာလေလုယာယေရှုရဲ့အသွေးကအပြစ်ပဲလွတ်တာမဟုတ်ဘူးဒါတွေပါထင်ရှားနေတယ်ဒါတွေလည်းထင်ရှားနေတယ်နံပါတ်9အချက်ကတော့နောက်ဆုံးတစ်ချက်သွားလိုက်မယ်အဲ့ဒါကတော့ဘိတ်သိက်ခြင်းကိုစေလွတ်ပေးတယ်တန်ရှင်းသောဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းကိုစေလွတ်ပေးတယ်အသွေးပရိညင်ဒီမှာဆက်ဖတ်သွားမယ်အငယ်14ကိုအကြောင်းမူကားအာဗြဟံခံရသောကောင်းကြီးမင်္ဂလာကြီးယေရှုခရစ်အားဖြင့်ဓမ္မမျိုးသားတို့၌တက်ရောက်သည်ဖြစ်၍ငါတို့သည်ဂတိတော်နှင့်ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအားဖြင့်ခံရမည်အကြောင်းဒီဘာကိုခံရမလဲတန်ရှင်းသောဝိညာဉ်တော်ကျွန်တော်တို့ကအသွေးပရိညင်ထဲမှာကောင်းကြီးပဲရမှာမဟုတ်ဘိတ်သိက်တွေရမယ်ဂတိတော်ကြောင့်မူကားယောဟန်ဒီချိန်၌ဗိဇ္ဇာမေတင်းတို့ဒီမကြမီတန်ရှင်းသောဝိညာဉ်တော်၌ဗတ္တိဇံခံရမယ်ဝိညာဉ်ဗတ္တိဇံကိုရတယ်Baptism of Holy Spirit ထဲမှာပါတယ် power ထို့သောမရှိတော့လေသင်တို့ပေါ်သို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်သောအခါသင်တို့ဒီတကိုးကိုခံရပြီဘာရလဲတကိုးရတယ်ဘိတ်သိက်ခြင်းရတယ်ဆိုတာဘာရလဲတကိုးရတယ် power ရအသွေးပရိညင်ထဲမှာသင်ဟာဘိတ်သိက်စီဘိတ်သိက်ခြင်းတကိုးသင်ခံရတယ်ကျမ်းစာအထူးဖတ်ရအောင်ဝိပယဆလီအခန်းငယ်1တပည့်မောရှေကထာဝရဘုရားကနူနာဆွဲတော်သူသည်စင်ကြယ်စေသောနေ့၌ကျင့်ရသောတရားဟုမူကားနူနာဆိုတာဘာလဲအပြစ်ကိုပုံဆောင်တယ်နူနာဆွဲတယ်ဆိုတာအပြစ်ရှိတယ်နူနာတဲ့ကိုတို့ကတဲတဲဝင်တက်ထဲမဝင်ခိုင်းဝေးထားတယ်အပြစ်သားကောင်းရင်နိုင်ငံဝင်လို့မရဒါအပြစ်ကိုပုံဆောင်တယ်နူနာယောဂရှိရင်တက်ကလက်မခံတဲရလက်မခံတို့ကမ်နဲ့ကိုဝင်လာလို့မရသူတို့အဲ့မှာတဲထိုးရတဲ့ camp တွေရှိတယ်လာလို့မရဘူးနူနာတဲ့ရဒါပေမဲ့ဒီတိုင်းပဲအပြစ်ရှိတဲ့သူကဖျားသခင်ရဲ့မျက်မှောက်ထဲကိုလာလို့မရဘူးဖျားရဲ့ပရိညင်ထဲမှာမရှိဘူးအဲ့အပြစ်ကနေလွတ်ဖို့အသွေးပရိညင်လိုအပ်တယ်အငယ်3မှာဘာဖြစ်လဲထိုသူယေဘရဟိထံသို့ခေါ်ခဲ့ပြီးမှယေဘရဟိသည်တက်ပြင်သို့ထွက်၍ကြည့်ရှုသောအခါနူနာပြောက်သည်မှန်လေစင်ကြယ်စေခြင်းကိုခံရသောသူအဖို့အသက်ရှင်၍စင်ကြယ်သောငှက်နှကောင်အာရတ္တတာနီမောသောဂျိုဟုတ်တုပင်ညုံတို့ကိုမှားလိုက်၍စီးရသောရေကိုမြေအိုးတော်၌ငှက်တကိုင်ကိုတက်ပြီးမှအာရတ္တတာနီမောသောဂျိုဟုတ်တုပင်ညုံနှင့်တကွအသက်ရှင်သောငှက်ကိုယူ၍ငှက်သွေးရောပြီးသောရေ၌နှစ်ပြီးလင်နူနာစင်ကြယ်စေရသောသူပေါ်မှာ9ကြိမ်တိုင်အောင်ဖြန်း၍ထိုသူသည်စင်ကြယ်ဤဟုစီရင်ရမည်ထိုနောက်၌အသက်ရှင်လျက်ရှိသောငှက်ကိုဟင်းလင်းအရ၌လွတ်လိုက်ရမည်ငှက်နှကောင်ယူရမယ်တဲ့အာရတ္တတာကိုယူရမယ်တဲ့နီမောသောကျိုးကိုယူရမယ်တဲ့ဟုတ်တုပင်ညုံကိုယူရမယ်ဟုတ်တုပင်ညုံဆိုတာယုံကြည်ခြင်းကိုပုံဆောင်တယ်နီမောသောကျိုးဆိုတာနီမောသောအကျိုးဆိုတာအသွေးတော်ကိုပုံဆောင်တယ်အာရတ္တတာဆိုတာကလဝါကားတိုင်းကိုပုံဆောင်တယ်ကားတိုင်းရဲ့ယုံကြည်ခြင်းရဲ့အသွေးသွင်းခြင်းရဲ့ငှက်နှစ်ကောင်ဆိုတာကတကောင်ကိုလွတ်ရမယ်တဲ့တကောင်ကိုတော့တပ်ပလိုက်ရမယ်တဲ့ငှက်ကိုတတ်တယ်ဆိုတာယေရှုရဲ့အသေးခံခြင်းငှက်ကိုလွတ်တယ်ဆိုတာယေရှုရဲ့ထမြောက်ခြင်းငှက်အသွေးကို9ကြိမ်ဖြန်းတယ်ဆိုတာငှက်အသွေးကို9ကြိမ်ဖြန်းတယ်ဆိုတာယေရှုရဲ့အသွေးက9နေရာမှာသုံးခဲ့လို့
ယေရှုရဲ့မျက်နှာကနေတွန်းတယ်နဗန်းဆံကိုဆွဲနှုတ်တယ်ယေရှုရဲ့ဥကောင်းကနေတွန်းတယ်ယေရှုရဲ့ကြောကနေတွန်းတယ်ယေရှုရဲ့နှလုံးကနေသွေးတွန်းတယ်ယေရှုရဲ့လက်ကနေသွေးတွန်းတယ်ယေရှုရဲ့ခြေထောက်ကနေပြီးတော့သွေးတွန်းတယ်ယေရှုရဲ့ဥကောင်းကနေသွေးတွန်းတယ်စုစုပေါင်း9နေရာရှိတယ်ယေရှုမျက်နှာယေရှုဥကောင်းယေရှုရဲ့ကြောယေရှုရဲ့လက်ပြီးတဲ့အခါမှာသခင်ယေရှုရဲ့ခြေထောက်ပြီးတော့ယေရှုရဲ့ချွေးယေရှုရဲ့ချွေးကသွေးခဲခဲလို့ကြပြီးတော့ယေရှုရဲ့နှလုံး9ခုရှိတယ်ယေရှု9နေသွေးတဲ့သွေးတွန်းတယ်ထပ်မရှိတော့အဲ့လောက်9နေရာ9ချိန်တိုင်အောင်သွေးကိုဖျက်ရမယ်ယေရှုရဲ့အသွေးတော်အဲ့ဒါမှပဲဘာဖြစ်မလဲနူနာယောဂတွေကိုတန့်ရှင်းတယ်လို့သတ်မှတ်ရမယ်ဒီလောက်နဲ့ပြီးသွားလားမပြီးသွားဘူးအဲ့ဒီအသွေးပရိညင်ကိုဘာလုပ်ရသေးလဲဆိုတော့ activate လုပ်ရသေးတယ်အခန်းငယ်ဘယ်လောက်မှလဲဆိုလို့ရှိရင်အခန်းငယ်14မှာအခန်းငယ်14မှာဝိပုယ14ငယ်14မှာယေဘရဟိဒီဒုစရိုက်အပြစ်ဖြစ်ရာရစ်ကောင်အသွေးကိုယူ၍စင်ကြယ်စရာသောသူဤလက်ရနားပြင်း၌၎င်းလက်မ၌၎င်းခြေမ၌၎င်းထည့်ရမည်ကြည့်အောင်အသွေးကိုအခုဘာထက်လုပ်ပြီလဲနူနာပဲတန်တာမဟုတ်တော့အသွေးကိုနားရဲ့လက်ရဲ့ခြေထောက်ရဲ့ပါထည့်နားလက်ခြေထောက်နားဆိုတာစာရန်ရဲ့အတန်ကြားတတ်တယ် negative တွေမဟုတ်တဲ့အတန်တွေရှုံးနေခြင်းတွေယောဂါတွေနားဒါကြောင့်အသွေးနဲ့ကိုယ်ကားရမယ်လက်ဆိုတာဘာလဲကျွန်တော်တို့ရဲ့လက်ကဘုရားသခင်ကျွန်တော်တို့ကိုအခွင့်အာဏာပေးထားတယ်ကျွန်တော်ရဲ့လက်ကလုပ်ငန်းတွေလုပ်တယ်ကျွန်တော်ရဲ့လက်ဒီအသွေးရဲ့ဗရိညင်ထဲမှာရှိရမယ်အသွေးတော်အဖြစ်လွှမ်းခြုံတာလက်ကောင်းကြီးမင်္ဂလာဖြစ်တယ်အာဗြဟံသားသမီးတွေလှုပ်ဆောင်သူတွေပဲကောင်းကြီးဖြစ်ရမယ်ဒီလက်ကဒုစရိုက်ကိုမလုပ်ရအောင်ဒီလက်ကဘုရားဘုန်းတော်အတွက်ဖြစ်ရမယ်ခြေထောက်ကောက်ပါလေဘုရားနဲ့ရှောက်လန်းခြင်းအသွေးတော်နဲ့လွှမ်းခြုံလိုက်တဲ့အခါသင်ရဲ့ရှောက်လန်းခြင်းကဘုရားအတွက်ရှောက်လန်းတဲ့အတ္တဖြစ်လာမယ်သင်နင်းသမျှသောပြည်ကိုဘုရားအပိုင်ပေးမယ်ဒီကောင်ကြတော့နူနာယောဂပျောက်ဖို့အတွက်မဟုတ်တော့ဘူးဒါကြတော့ living အတွက်ကြောင့်ယေရှုအသွေးဆိုတာကယ်တင်ခြင်းလက်ခံတဲ့နေ့မှာပဲလိုတာမဟုတ်ဘူး Christian living မှာလည်းလိုအပ်တယ်ယေရှုရဲ့အသွေးက salvation မှာပဲလိုတာမဟုတ်ဘူး Christian living မှာလည်းလိုတယ်ကယ်တင်ခြင်းအတွက်လည်းလိုတယ်လို့အပြစ်စေးကြောတဲ့နေရာမှာလည်းလိုတယ်ခရစ်ယာန်အသက်ရှင်ခြင်းဘဝအတွက်လိုအပ်နေတယ်ဒီလောက်ပဲလားအဲကြောင့်ယေရှုအသွေးကိုတင်ကဖြန်းတယ်ဆိုတာဘာလဲ activate လုပ်တာကျွန်တော်တို့ကတော့အသွေးသွားဖြန်းစရာမလိုပါဘူး activate အသွေးပရိညင်အဲ့အသွေးပရိညင်တင် activate လုပ်ရမယ်အသွေးတော်ကိုကြောင့်ကျွန်ုပ်ကိုကြမ်းပါစေပြီ hallelujah amen there is power wonder working power in the blood of the lamb no there is power wonder working power เนาะဒီရပါလေယေရှုရဲ့အသွေးတော်တကူကြည်ညာဟာ power ရှိအဲ့ထဲမှာတကူရှိအဲ့ထဲမှာအစွမ်းရှိတယ်တော့ကြည်ညာရမယ်ယေရှုရဲ့အသွေးတော်အဲ့ကမှာဘာဖြစ်တော့လဲဒါ activate လုပ်တယ်နောက်တစ်ဆက်အငယ်15မှာစီအချို့လဲယူခဲ့ဒီအသွေးယူပြီးတဲ့ခါမှာလာပြီအစီလဲပါလာပြီကြောင့်အသွေးပရိညင်ကဘာကို release လုပ်လိုက်လဲဆို anointing ကို release လုပ်တယ်ဗိတ်သိက်ခြင်းကိုစေလွတ်ပြီးတယ်စီအချို့ကိုလည်းယူ၍မိမိလက်ဝဲလက်ဝါး၌လောင်းပြီးလင်ထိုစီကိုမိမိလက်ညှိုးနဲ့တို့ယူတယ်ဒီလိုမျိုးလေးစီကိုလက်ဝဲဘက်မှာလောင်းတယ်ဘယ်ဘက်မှာပြတဲ့ခါမှာလက်နဲ့လက်ညှိုးနဲ့တို့ယူရမယ်တို့ပြီးတဲ့ခါမှာဘာလုပ်ရမလဲထာဝရဘုရားရှိတော်၌9ကြိမ်ထိုင်အောင်ဖြန်းရမယ်ဖြန်းပြီးတဲ့အခါမှာဘာလုပ်ရမလဲဆိုတော့အဲ့ဒီစီကိုထပ်ပြီးတော့ဘာလုပ်ရအောင်လဲအဲ့ဒီစီကိုကျွန်တော်တို့ကစင်ကြယ်စရာတော်သူဤနား၌၎င်းလက်ရလက်မ၌၎င်းလက်ခြေမ၌၎င်းဒုစရိုက်ဖြေရာရစ်ကောင်အသေးပေါ်မှာထည့်ရမည်တဲ့နော်ဒါကြောင့်ဒီမှာကျွန်တော်တို့ဒီလူဟာနူနာယောဂာနေပျောက်ကင်းတာအသွေးကြောင့်အပြစ်ကနေလွတ်တာအသွေးကြောင့်ဒီလူကိုအသွေးကို activate ပြန်လုပ်ရင်စီပါစေလွတ်လာမယ်ကျွန်တော်တို့စီအဆင့်ကိုသွားခြင်းရင်အသွေးပရိညင်ကိုအမြဲတမ်းကြီးညာဖို့လိုတယ်ဘုရားရှင်ကောင်းမြတ်တယ်ခရစ်တော်ဟာငါ့ရဲ့ကယ်တင်ရှင်ဖြစ်တယ်ဒါဝရဘုရားသည်ငါ့၏အလင်းငါ့ကိုကယ်တင်တော်မူသောရှင်ဖြစ်တော်မူတယ်ငါသည်အဘယ်သူကိုကြောက်ရအံ့သနည်းအမြဲတမ်း activate လုပ်အမြဲတမ်းကြီးညာအမြဲတမ်းကြီးညာအမြဲတမ်းဝန်ခံအမြဲတမ်းကြီးညာအမြဲတမ်း confess လုပ်အမြဲတမ်း declare လုပ်ကျွန်တော်ဘာဖြစ်မလဲတရားကိုကြီးညာဒါကိုကြီးညာခြင်းအသွင်းလိုက်တာဒီကျမ်းစာကပြောတဲ့အသွေးတော်ရဲ့တကူကိုဒီနေ့အတွက်ကြီးညာလိုက်တာဒီနေ့မှာအလုပ်လုပ်ရမယ်သွေးတော်ရဲ့တကူထဲမှာကယ်တင်ခြင်းမရှိတာမဟုတ်ဘူးအသွေးတော်ရဲ့တကူထဲမှာအပြစ်လွတ်ခြင်းမရှိတာမဟုတ်အသွေးတော်တကူထဲမှာ protection ရှိတယ်လုံခြုံခြင်းရှိတယ်
ရေပြားလိချင်းခံထားတဲ့ဣဇက်ကိုအာဗြဟံတက်ခံဒီမှာကောင်းကင်တမန်ထော်လူလင်ကိုမထိနဲ့ပေးမထိဘူး protection ရှိတယ်အသွေးတော်ရဲ့တကိုယ်ထဲမှာရှိနေတဲ့အနာယောဂငြိမ်းငြိမ်းရှိတယ်ဒီအကူတူလူတွေဆွဲနေတဲ့ယောဂတစ်စုံတစ်ခုမှတင်လို့လည်းမဆွဲစေနံပါတ်3စစ် cast တွေကိုဖြတ်တောက်ပေးတယ်ချိန်စာတွေကိုဖြတ်ပေးတယ်ဂလာတိ3အငယ်73မှာရေးထားသလိုပဲချိန်ချင်းအမင်္ဂလာကိုယေရှုယူဆောင်သွားတယ်ယေရှုခရစ်တော်အပြင်ကတော့အာဗြဟံခံတဲ့ကောင်းကြီးမင်္ဂလာကိုပြောင်းလာတယ်နံပါတ်4စစ်ကောင်းကင်တမန်ကိုဆေးလုပ်ပေးတယ် release လုပ်ပေးတယ် angels တွေကို release လုပ်ပေးတယ်ဘာဖြစ်လို့လဲယောရှုကဂိလဂါလမြို့မှာအရေးပြားလိချင်းနဲ့ပြေးလိုက်တော့ကောင်းကင်တမန်ကြောက်လာချက်ချင်းအသွေးပရိညင်ဟာကောင်းကင်တမန်ကို release လုပ်တယ်ဟေဘရဲ1:14မှာပြောသလိုပဲကယ်တင်ခြင်းကျေးဇူးကိုခံရတဲ့သူတွေအသွေးပရိညင်ထဲမှာရှိတယ်သူတို့ဘာလုပ်ပေးမလဲကောင်းကင်တမန်တွေကအစေခံနံဝိညာဉ်အနေနဲ့လှုပ်ကြွေးပြုစုမယ် angel တွေထင်ရှားမယ်အာဗြဟံဣဇက်ကိုအရေးပြားလိချင်းပေးတယ်အာဗြဟံဣဇက်ယာကုပ်စပြီးတော့ generation အားလုံးမဆောင်းလျှောက်တယ်ကောင်းကင်တမန်တွေဆောင်းလျှောက်တယ်ယာကုပ်ကိုကြည့်ကောင်းကင်တမန်ဆောင်းလျှောက်တယ်မဟာနေရက်မှာကောင်းကင်တမန်တွေအုပ်လိုက်ရောက်လာယာကုပ်ကပြောတယ်ငါတို့ရဲ့ brain ကို join April နဲ့မနာဒီမင်းတို့လည်းငါကောင်းကင်တမန်ကောင်းကြီးပေးပါစေကောင်းကင်တမန်ပဲ Israel တွေကို Egypt ကကယ်ထုတ်တယ် Israel ကိုခါနန်ပြည်ပို့တယ်အရေးပြားလိချင်းပြန်ပေးခိုင်းတယ်တောထဲမှာအရေးပြားမလိရသေးတဲ့ Israel တွေအရေးပြားလိနဲ့လိကောကောင်းကင်တမန်ယောရှုနဲ့ပေါ်လာယောရှုရှိပေါ်လာပြီးတော့နောက်နေ့ရေဒီခေါကိုတက်သိမ်းတော့တယ်ကောင်းကင်တမန်ကိုစေလွှတ်ပေးတယ်အသွေးတော်နံပါတ်5ချက်ဝိညာဉ်လောကကြီးကိုမြင်တွေ့စေတယ်တပည့်တော်2ယောက်အသွေးပရိညင်ကို activate လဲလုပ်လိုက်ပေါ့မုတ်ကိုဖဲ့လိုက်တယ်ဆိုတော့ဗာလဲအသွေးပရိညင်ကို activate လုပ်လိုက်တာအဲ့ဒီဟာကိုပြန်ပြီးတော့ကြေညာဝန်ခံလိုက်တာ ਨੇ အတူတူပဲကျွန်တော်တို့နေ့ရက်မှာတော့ကြေညာခြင်းပွဲတော်မင်္ဂလာဝင်ခြင်းကဗာလဲအသွေးတော်ကို activate လုပ်တာ blood covenant activate လုပ်လိုက်တာ new covenant လို့လည်းခေါ်တယ်အသွေးပရိညင်ကိုပွဲတော်မင်္ဂလာဝင်ခြင်း activate လုပ်လိုက်ခြင်းအဲ့ activate ထဲကိုသင် join လိုက်တာဒိန်းဆိုပြီးဘုရားရဲ့ကောင်းကင်တမန်ကျွဲဝခြင်းကောင်းကြီးအကုန်စင်းလာနံပါတ်6ပါလေကောင်းကြီးမင်္ဂလာစင်းတယ်အာဗြဟံခံရတဲ့ကောင်းကြီးကတပါးမျိုးသားတွေပေါ်တွန်းလောက်မယ်မြန်မာတွေပေါ်တွန်းလောက်မယ်ကျွန်တော်တို့ပေါ်တွန်းလောက်မယ်အာဗြဟံရဲ့ကောင်းကြီးကဘေးဟာမှာလဲပရိညင်ထဲမှာနောက်ဆုံးအဆင့်ကတော့အသွေးဟာနူနာယောဂါကိုပဲဖြောင်းမဲ့တန့်ရှင်းစေတာမဟုတ်ဘူးအပြစ်သားတွေကိုပဲဖြောင်းမဲ့စေတာမဟုတ်ဘူးအဲ့အသွေးကအဲ့ဒီဖြောင်းမဲ့သားတွေဖြောင်းမဲ့သွားတဲ့အပြစ်သားကို activate အနေနဲ့နားရဲ့လက်ရဲ့ခြေထောက်ရဲ့မှာဒီအသွေးနဲ့ဖြန်းရမယ်အသွေးနဲ့တို့ရမယ်ဒါဘာလို့လိုက်တာလဲအသွေးပရိညင်ကိုပြန်ကြေညာခြင်းတင်ကြေညာယေရှုအသွေးနဲ့ငါနားကိုခွဲကားတယ်ငါဒီစာရန်ပြောတဲ့စကားတွေကိုငါနားကမကြားတတ်ပါငါနားဒီဖခင်ရဲ့အတန်သာကြားတတ်တယ်ငါရဲ့နားဒီဖခင်ရဲ့အတန်တစ်မျိုးတည်းပဲကြားတတ်တယ်ငါတိုးလို့ဒီငါစကားတန်ကိုကြားပြီးငါနောက်တော့လိုက်ကြ၏ my sheep shall hear my voice ငါတိုးရငါအတန်ပဲကြားစာရန်အတန်မကြားတော့အဲ့ဗာလဲကျွန်တော်နားကိုအသွေးနဲ့ခွဲကားကျွန်တော်လက်တွေကိုအသွေးနဲ့ခွဲကားမယ်အဲ့ဒါဗာလဲဆိုလို့ရှိရင်ငါဆိုငါတတိအဖြစ်ဤစည်းစိမ်တက်တီရလက်နဲ့ယူရတာရတက်တီဟုစိတ်ထဲမှာအောက်မေ့ခြင်းအဖြစ်ကိုသတိနဲ့ကျင်ချောင်လို့ကျွန်တော်တို့ရဲ့အစွမ်းတက်တီနဲ့ရမှာမဟုတ်ဘူးဘုရားသခင်ကပါလေသင်တို့ရဲ့ဘိုးဘေးတို့အားငါကျင့်ဆိုခဲ့သောပရိညင်တရားကိုစောင့်ရှောက်စေခြင်းကယနေ့၌တည်စေလိုသောငါဘာဖြစ်လဲစီးစိမ်ရတတ်သောအစွမ်းတက်တီကိုငါပေးမယ်ဘာရှိလဲအသွေးပရိညင်ထဲမှာဘုရားသခင်ကကျွန်တော်ကြွယ်ဝခြင်းကောင်းကြီးတွေပေးတယ်နံပါတ်9ကတော့ဘိသိက်ခြင်းကိုစေလို့ပေးတယ်နောက်ဆုံးအဆင့်ကစီနဲ့ဖြန်းရမယ်ကြောင့်စီအဆင့်ကိုရောက်လာဖို့ရှိမှအသွေးနဲ့သွားတယ်အသွေးကိုကျင်ညာအသွေးကိုဝင်ခံစီရောက်အဲကျွန်တော်တို့ဒီပင်ဒီကုတ်ဒီမှာဝิญဉ်တော်တွန်းလောင်းတာလေတစ်ခုကဂျူးတွေကြောင့်နောက်တစ်ခုကအသွေးပရိညင်ထဲမှာရှိတဲ့တပည့်တော်120ကြောင့်တပည့်တော်120နဲ့ဂျူးတွေကပင်ဒီကုတ်ဒီမှာ join ပြီးသွားတော့ဝုန်းဆိုဝิญဉ်တော်ဆင်းရောက်တယ် black covenant ဂျူးတွေကပင်ဒီကုတ်ဒီမှာမျိုးစီတာပြီးတယ်အဲ့ဒါကောင်းကင်ပွင့်စီတယ်ဒါပေမဲ့ဝิญဉ်တော်ကဆင်းတော့သူတို့ပေါ်မဆင်းဘူးဟိုဘက်ဆင်းသွားဘာဖြစ်လို့လဲဟိုဘက်ကအသွေးရှိတော့အသွေးရှိတဲ့နေရာမှာစီလာတယ်သူတို့ကယေရှုအသွေးနဲ့မ join ရသေးဘူးဂျူးတွေကဒါပေမဲ့ယေရှုအသွေးရဲ့ covenant နဲ့မှာ join ထားတဲ့တပည့်တော်120ပေါ်မှာစီဆင်းလာတယ်ကျောင်းစီလိုခြင်းဗိသိက်လိုခြင်းရင်အသွေးပရိညင်ထဲမှာရှိရမယ်အာမင်အာမင်ဟာလေလုယာဟာလေလုယာအားလုံးမကြော်နဲ့အတူတူစက္ကန့်အနံ့ရအောင်အာမင်